ဒီနေ့မှာကျမရဲ့အသက်တာမှာဖခင်အထူးပဲစကားပြောတဲ့နှုတ်ကပတ်တော်လေးဝင်ငှကျင်ပါတယ်အဲ့ဒါကတော့ကျမတို့ဟာကောင်းကြီးခံစားရဖို့နဲ့ကောင်းကြီးပြန်လေဖြစ်စေဖို့ရန်အတွက်ဖန်ဆင်းခြင်းခံရတယ်ဆိုတဲ့အကြောင်းပဲဖြစ်တယ်ဟာလေလုယာကျမလည်းအတူပြောပါဦးကျွန်ုပ်ဒီကောင်းကြီးခံစားရဖို့နဲ့ကောင်းကြီးပြန်လေဖြစ်စေဖို့ဖန်ဆင်းခြင်းခံရတယ်အာမင်ဖခင်ဟာကျမတို့ရဲ့အသက်တာကိုကောင်းကြီးမင်္ဂလာနဲ့ပို့ဆောင်ခြင်းနဲ့ဖခင်ဖြစ်တယ်ကဘာဦးအစကလေးကပင်လေဖခင်ရဲ့ဖန်ဆင်းခြင်းအစမှကလေးကပင်လေဖခင်ဟာလူသားကိုဖန်ဆင်းတဲ့အခါမှာကောင်းကြီးပေးဖို့ရန်အတွက်ဖန်ဆင်းခဲ့တယ်ဆိုတော့ကျမတို့မြင်ရတယ်ဖခင်အတွက်ကောင်းကြီးမင်္ဂလာဆိုတာကလူသားကိုသူအပေးခြင်းဆုံးအရာဖြစ်တဲ့လူသားရဲ့အသက်တာမှာကောင်းကြီးနဲ့တွာလာဖို့ရန်အတွက်ဖခင်ဟာတကယ်ပဲအလိုရှိပါတယ်ကျမတို့ကဘာဦးကျန်းခန်းကြီးတက်ကိုပြန်ပြီးတော့ကြည့်ကြည့်မယ်ဆိုရင်အံ့ဩစရာကောင်းလောက်အောင်ဖခင်ဟာလူသားအတွက်ကောင်းကြီးမင်္ဂလာတွေကိုပြင်ဆင်ပေးခဲ့တယ်ဆိုတာတွေ့မြင်ရတာဖြစ်တယ်အဲတော့ကျမတို့ကဘာဦးအစအစချင်းမှာဖခင်ပထမဦးဆုံးအလင်းဖြစ်စေလို့သူဖန်ဆင်းတယ်မိတ်ဆွေသိလားဖန်ဆင်းခြင်းတစ်ခုပြီးတိုင်းပြီးတိုင်းမှာဖခင်ကအရာအားလုံးကိုကောင်းကြီးပေးတယ်It is good လို့ဖခင်ကပြောတယ်။သဘောကတော့ဖခင်ကဒီကောင်းကြီးပေးတယ်။ဖခင်ဖန်ဆင်းပြီးတရက်ပြီးတရက်တိုင်းမှာဖခင်ကကောင်းကြီးပေးခြင်းနဲ့အမြဲတမ်းအဆုံးသက်တယ်ဆိုတာကျွန်တော်တွေ့ရတယ်။လူသားကိုဖန်ဆင်းပြီးတဲ့အခါမှာတော့ It is very good လို့ဖခင်ကပြောတယ်။ Hallelujah ။သဘောကတော့လူသားကိုလည်းဖခင်ဟာကောင်းကြီးပေးတယ်။သင်တို့ဒီလူတော်မြေကြီးကိုပြည့်စေ၍နိုင်ကြလော့ဆိုပြီးတော့ဖခင်ကောင်းကြီးပေးတယ်လူသားကိုဖခင်ကဖန်ဆင်းပြီးတာနဲ့ပြောတဲ့စကားကကောင်းကြီးပေးစကားဖြစ်တယ်အကယ်လို့များသာကောင်းကြီးမင်္ဂလာလူဟာမလိုအပ်ဘူးဆိုရင်ဖခင်ကောင်းကြီးပေးစရာအကြောင်းမရှိပါဘူးဖခင်ကလူသားရဲ့အသက်တာမှာကောင်းကြီးမင်္ဂလာနဲ့တွာလာစေခြင်းလုံးလို့သူဟာကောင်းကြီးမင်္ဂလာပေးခဲ့ခြင်းဖြစ်တယ်အဲ့တော့ကျမတို့ရဲ့အသက်တာဟာကောင်းကြီးမင်္ဂလာနဲ့တွာလာရမယ့်အသက်တာဖြစ်တယ်ကျမတို့ဖန်ဆင်းရှင်ဖခင်ကိုယ်တိုင်ကသူဟာချစ်ချင်းမြတ်တာနဲ့ပြည့်စုံသောဖခင်ကောင်းမြတ်ခြင်းနဲ့ပြည့်စုံသောဖခင်ကောင်းမြတ်ခြင်းဆိုတာဘာလဲကောင်းကြီးမင်္ဂလာဖြစ်တယ် goodness of god ကျမတို့ဘာကြောင့်ကောင်းကြီးမင်္ဂလာခံစားရလဲဆိုတော့ဖခင်ကတိတ်ကိုကောင်းမြတ်တဲ့အတွက်ကြောင့်ဖြစ်တယ် hallelujah ကျမတို့အမြဲတမ်းဝင်ခံလေးရှိရဲ့စကားလေးတစ်ခွန်းရှိရဲ့ god is good all the time god is good ဖခင်ဟာအစင်အမြဲကောင်းမြတ်တယ်ဖခင်မကောင်းမြတ်တဲ့အချိန်ဆိုတာတစ်ချိန်မှမရှိပါဖယားသခင်ဟာအလင်းဖြစ်တဲ့အတွက်သူ့ရဲ့အထင်းမှာအမြဲတမ်းကောင်းမြတ်ခြင်းနေနဲ့ပြည့်စုံနေတယ်။အာမင်။ဒါကြောင့်ကျွန်တော်တို့ဖန်ဆင်းခံလက်ရာတွေကိုကြည့်ကြည့်ရတဲ့အခါမှာအရာအားလုံးကကောင်းနေတယ်။ဖယားကိုယ်တိုင်ကပြောတယ်နေ့တိုင်းမှာကောင်းနေကောင်းနေသဘောကတော့ဘာလဲဖယားကကောင်းတဲ့အတွက်သူဖန်ဆင်းထားတဲ့အရာတွေအားလုံးကလည်းကောင်းနေတယ်။ပထမဦးဆုံးဖယားသခင်ဖန်ဆင်းတဲ့နေ့ရက်ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်ကြည့်မယ်ဆိုရင်ဖယားသခင်ကအလင်းဖြစ်စေလို့ကျင်ညာလိုက်တဲ့အခါမှာဒီအမောင်မိုက်ဖုံးလွှမ်းနေတဲ့ကဘာကြီးတစ်ခုလုံးကအလင်းနဲ့ပြည့်ဝသွားတယ်မိတ်ဆွေသိလားအဲ့ဒီအလင်းဟာနေရဲ့အလင်းမဟုတ်ပါဘူးကျမတို့နေကိုနောက်မှသာပြန်ပြီးဖန်ဆင်းနေဆိုတော့ကျမတို့တွေ့ရတယ်ကပောက်ကျန်းခန်းကြီးတဲ့အငယ်သုံးမှာဘုရားသခင်ကအလင်းဖြစ်စေဟုအမိန့်တော်ရှိ၍အလင်းဖြစ်လေကပောက်ကျန်းခန်းကြီးတဲ့အငယ်၁၄ရောက်မှပဲဘုရားဟာနေနဲ့ညကိုပိုင်းခြားစေခြင်းကမိုးကောင်းငယ်မျက်နှာကျန်၌အလင်းအိမ်တည်စေနမိတ်လက္ခဏာချိမ့်ချက်သောနေရက်အပိုင်းခြားနှစ်ပိုင်းအခြားအဖို့ဖြစ်စေဆိုပြီးတော့ဘုရားကနေရဲ့ညရဲ့ပိုင်းခြားဖို့ဆိုပြီးတော့အလင်းအိမ်ကိုဘုရားဖန်ဆင်းတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်နေကအဲ့ဒီအငယ်၁၄ရောက်မှဖန်ဆင်းတာဖြစ်တယ်။ဒါဆိုရင်အငယ်၃မှပြောတဲ့အလင်းဖြစ်စေဆိုတဲ့အလင်းကဘေးကအလင်းလေ။နေရဲ့အလင်းမဟုတ်ဘူးဆိုရင်ဘေးအလင်းကိုဘုရားသခင်ကဖြစ်စေဆိုပြီးကဘာကြီးတစ်ခုလုံးပေါ်မှာကျင်ညာလိုက်တာလေ။အဲ့ဒီအလင်းကတော့ဘုရားသခင်ရဲ့ဘုန်းတော်အလင်းပဲဖြစ်တယ်။မေစီတိတာဖျားခင်ကဒီကဘာကြီးကို motion တော့တနည်းအားဖြင့်ပြောရမယ်ဆိုရင်လှုပ်ရှားဖို့ရန်အတွက်စတင်ပြီးတော့သူအလုတ်လုတ်တဲ့အခါမှာဖန်ဆင်းခြင်းကိုသူအစပြုတ်တဲ့အခါမှာအရင်ဦးဆုံးလုတ်တဲ့အရာကသူ့ရဲ့ဘုန်းနဲ့ဒီကဘာကြီးတစ်ခုလုံးကိုလွှမ်းမိုးပစ်လိုက်တာဖြစ်တယ်မြင်အောင်ကြည့်ပါအကြီးမြတ်ဆုံးသောဖျားအကောင်းမြတ်ခြင်းအလုံးစုံနဲ့ပြည့်စုံသောဖခင်ဟာလေလုယာသူ့ရဲ့အထင်းမှာချစ်ချင်းမြတ်တာပဲရှိတယ်။သူကိုယ်တိုင်ကချစ်ချင်းမြတ်တာဖြစ်တယ်လို့ပြောတယ်။သူကိုယ်တိုင်ရဲ့အထင်းမှာကောင်းမွန်ခြင်းအလုံးစုံနဲ့ပြည့်စုံတဲ့ဖခင်ကသူ့ရဲ့ဘုန်းကိုဒီကဘာမြေကြီးတစ်ခုလုံးကိုလွှမ်းပလိုက်တယ်။
အဲ့တော့ဒါဟာတကယ်ကိုကြီးမားတဲ့ဖရာသခင်ရဲ့ဖန်ဆင်းခြင်းဖြစ်တယ်ပထမဦးဆုံးနေ့ရက်ဟာအရေးကြီးပါတယ်အဲ့ပထမဦးဆုံးနေ့ရက်မှာမှန်ကန်တဲ့အရာတွေဖြစ်လာလို့နောက်နေ့ရက်မှာအဲ့ဒီအထဲကနေပြန်လည်ပြီးတော့အရာအားလုံးကထွက်ပေါ်လာတာဖြစ်တယ်ဖရာရဲ့ဘုန်းတော်နေရာယူတဲ့အတွက်ကြောင့်ကြံတဲ့နေ့ရက်တွေမှာကောင်းမွန်တဲ့အရာတွေအားလုံးကအဲ့ဒီဘုန်းတော်တွေကနေပေါ်ထွက်လာတာဖြစ်တယ်သစ်ပင်နေတရိစံနေနေတွေလတွေကုန်းတွေမြေတွေစသဖြင့်အဲ့ဒါတွေအားလုံးဟာဒီဖရာရဲ့ဘုန်းတော်ထဲကနေပေါ်ထွက်လာတာဖြစ်တယ်တဘောကျွန်မပြောချင်တဲ့အရာဘာလဲဆိုတော့ကျမတို့ရဲ့အသက်တာကျမတို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အရာတွေဟာဖရာသခင်ရဲ့ကောင်းမွန်ခြင်းနဲ့ပြည့်စုံတဲ့အရာတွေဖြစ်တယ်ကျမတို့ကိုဖရာသခင်ကကောင်းကြီးပေးဖို့ရန်တော့ဖန်ဆင်းထားတယ်။ကျမတို့အတွက်ပြင်ဆင်ပေးထားတဲ့အရာတွေဟာလေသူ့ရဲ့ကောင်းကြီးပေးခြင်းနဲ့အတူဖြစ်ပေါ်လာတယ်။မိတ်ဆွေကျမတို့ကဘလောက်တောင်ကောင်းကြီးခံစားရတဲ့သူတွေလဲ။မိတ်ဆွေဒီနေ့မှာနားလည်စေချင်တဲ့အရာဖရာသခင်ဟာကျမတို့ကိုကောင်းကြီးပေးဖို့ရန်အတွက်အလွန်စိတ်ဝင်စားတဲ့ဖရာစိတ်အားကြီးတဲ့ဖရာကောင်းကြီးပေးခြင်းနဲ့အစပြုတ်ပြီးတော့ကောင်းကြီးပေးခြင်းနဲ့ဆက်လက်ဆွဲခေါ်သွားခြင်းနဲ့ဘုရားသခင်ဖြစ်တယ်ဆိုတော့နားလေစေခြင်းသာဖြစ်တယ်။ဘုရားကလူသားကိုဖန်ဆင်းတဲ့အခါမှာလေကျမတို့သူနဲ့ပုံတန်းအညီဖန်ဆင်းတယ်လို့ကျမ်းစာပြောတယ်။မိတ်ဆွေသိလားကျမတို့ဟာဘုရားသခင်ရဲ့ DNA ရှိသောသူတွေဖြစ်တယ်။ကျမတို့ရဲ့အထဲထဲမှာသာရဘုရားသခင်နဲ့တူသောအရာပြည့်စုံတယ်ဖျားတဲ့ကံကျမတို့ဒစိတ်တစ်ပိုင်းသူနဲ့တူတဲ့ဒစိတ်တစ်ပိုင်းကိုကျမတို့ပေးတယ်လို့မပြောသူနဲ့ပုံတန်းအညီလို့ပြောထားတာဖြစ်တဲ့အတွက်လူသားအာရန်ကိုဖျားခင်ကဖန်ဆင်းတဲ့အခါမှာတပုံစံနဲ့ဖန်ဆင်းခဲ့တာဖြစ်တယ်သူရဲ့အထဲထဲမှာဖျားခင်ထံမှာရှိတဲ့အရာအားလုံးနဲ့သူဟာပြည့်စုံတယ်ဒါပါလေမိတ်ဆွေ blessing ဖြစ်တယ်ဖျားရဲ့ကောင်းကြီးမင်္ဂလာလူသားအခြားအရာတွေဘာနဲ့ဘာတစ်ခုနဲ့မှမတူဘူးအခြားဖန်ဆင်းကလက်ရာတွေနဲ့မတူဘူးလူသားဟာတကယ်ပညာနဲ့ပြည့်စုံတယ်လူသားဟာအုပ်ဆိုးနိုင်တဲ့ကောင်းကြီးမင်္ဂလာရှိတယ်เนาะကျမတို့ဗတ်ကြီးရဲ့ခါမှာကပောက်ကျန်ခန်းကြီးတအငယ်26ကနေ28မှာတဖန်ဖျားခင်ကငါတို့ပုံတန်နဲ့အညီတဒရန်နဲ့လူကိုဖန်ဆင်းကြဆိုသူဒီပင်လင်ငါတို့ကို၎င်းမိုးကောင်းငင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေတပြင်လုံးနဲ့တကွမြေပုံမှာတွားတွားတက်သောသရိုက်ဆန်အပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန်တော်ရှိ၏အာမင်ဖခင်သည်လူသားကိုဖန်ဆင်းပြီးတဲ့အခါမှာအုပ်ဆိုးဖို့ရန်အတွက်ကောင်းချီးပေးတယ်ဟာလေလုယာအာမင်တဘောတော့ဘာလဲလူသားအားဖြင့်လောကကြီးတစ်ခုလုံးကောင်းကြီးရဖို့ရန်အတွက်ဒီလူသားအာရန်အားဖြင့်လောကမှာရှိတဲ့တရိတ်ဆန်တွေလောကမှာရှိတဲ့ပဝန်းကျင်ကြီးဟာကောင်းကြီးရဖို့အတွက်အဲ့ဒီအပြင်လူသားဟာ multiply ဖြစ်ခိုင်းတယ်ဘုရားခင်ကအချင်းတို့များပြားစွာမွေးဖွားကြလို့တနည်းအားဖြင့်ပြောမယ်ဆိုတိုးပွားစေဆိုပြီးဘုရားကောင်းကြီးပေးတယ် hallelujah အဲကြောင့်လူသားရဲ့ခေါ်ခြင်းဟာလူသားဟာတိုးပွားဖို့ရန်အတွက်ဘုရားခင်ခေါ်ထားတယ်အဲကျွန်မတို့ကိုဘုရားခင်ကောင်းကြီးပေးတာဘာအတွက်လဲဆိုတိုးပွားစေခြင်းလို့ပြောပါအောင်ဘုရားငါတို့တိုးပွားဖို့အလိုတော်ရှိတယ်အာမင်ဘုရားခင်မိတ်ဆွေကိုကောင်းကြီးပေးခြင်းကအခုမှပဲမဟုတ်ပါဘူးဟိုကဘာဦးအစကတည်းကလူသားကိုဖန်ဆင်းကတည်းကပင်လေဘုရားခင်သည်တိုးပွားစေခြင်းနဲ့သားသမီးတွေတိုးပွားစေခြင်းနဲ့ဒီတစ်ခုပဲမဟုတ်ပါဘူးအဥ္စာတွေလည်းတင့်ကိုတိုးပွားစေခြင်းနဲ့တင့်လုပ်တဲ့လုပ်ငန်းတွေမှာလည်းတင့်ကိုတိုးပွားစေခြင်းနဲ့မိတ်ဆွေတွေတိုးပွားစေခြင်းနဲ့တင့်ရဲ့လွှမ်းမိုးတဲ့ influence တွေတိုးပွားစေခြင်းနဲ့ hallelujah အာမင်ဖခင်ခင်ကျွန်တော်တို့ကိုအဖက်ဖက်မှာတိုးပွားဖို့ရန်အတွက်အလိုရှိရအခုမှပဲမဟုတ်ဒါဟာကဘာဦးအစကတည်းကဖခင်ရဲ့အလိုတော်ဖြစ်တယ်ဖခင်ကလူသားကိုဒါကြောင့်မလို့ကောင်းကြီးမင်္ဂလာနဲ့ပိတ်ရစ်ပေးထားတယ်။ဆာလန်ဆီယာကဒါကြောင့်မလို့ဒီလိုပြောတယ်။လူသားကအဘယ်သို့သောသူဖြစ်တဲ့အတွက်ကြောင့်ကိုရောဟာအောက်မေ့တော်မူရသနည်း။သူ့ကိုဘာကြောင့်မလို့သူ့ရဲ့ခေါင်းမှာဘုံတရည်နဲ့ကိုရောပိတ်ရစ်ပေးထားရတာလေ။မိတ်ဆွေဖယားကတကယ်ပဲကျမတို့ကိုဘုံတရည်ကောင်းကြီးမင်္ဂလာနဲ့ပိတ်ရစ်ပေးထားတာဖြစ်တယ်။အဲ့တော့ကျမတို့လူသားရဲ့အကြောင်းကိုကျမတို့ဆက်ပြီးတော့ကြည့်သွားတဲ့အခါမှာလူသားအာရန်ဟာဉာဏ်ပညာနဲ့ပြည့်စုံတယ်အဲ့ဒါကကောင်းကြီးမင်္ဂလာဖြစ်တယ်အဲ့တော့ကောင်းကြီးမင်္ဂလာလို့ပြောတဲ့အခါမှာကျမတို့ငွေကြီးကောင်းကြီးမင်္ဂလာတခုပဲမဟုတ်ဘူးဖခင်ကောင်းကြီးပေးတဲ့အခါမှာပညာနဲ့ပြည့်စုံတယ်အာရန်ဟာတရိတ်ဆန်နေအားလုံးဖခင်သခင်ကသူ့ကိုတရိတ်ဆန်နေစီခေါ်သွားပြီးတော့တရိတ်ဆန်နေကိုနာမည်ပေးရတယ်
တကယ်တော့ဒီအလုပ်ကလွယ်တဲ့ကိစ္စမဟုတ်ဘူးဖြစ်တယ်နော်ကျမတို့လူတယောက်ကိုတော့နာမည်ပေးရတာတိတ်မလွယ်ဘူးနော်ကျမတို့ဆိုရင်တင်းအောင်ဆရာတွေဖြစ်တဲ့အတွက်ကလေးတွေမွေးတယ်ဆိုလို့ရှိရင်ကျမတို့နာမည်ပေးခိုင်းတယ်ကလေးတွေကျမတို့နာမည်ပေးရတဲ့အခါမှာလေတော်တော်စူတောင်းပြီးစဉ်းစားရတာဖြစ်တယ်တရိတ်ဆန်အားလုံးကိုနာမည်ပေးရတယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးအာရန်ပြောချင်တာပြောလိုက်တာလည်းမဟုတ်အာရန်ဟာဒီတရိတ်ဆန်ဟာဒီလိုကာရိုက်တာရှိတယ်ဒီလိုဒီလို personality ရှိတယ်ဒီလိုကြောင့်မလို့ तू ဟာဒီနာမည်နဲ့ခေါ်တဲ့နဲ့ဆိုပြီးတော့တပညာနဲ့တကယ်နာမည်ပေးတာဖြစ်တယ်ဒါပေမဲ့အဲ့ဒီပညာကဘေကရတာလေကျောင်းမှာသွားသင်ထားတဲ့ပညာမဟုတ်ဘူးဖျားသခင်စီကလာတဲ့ကောင်းကြီးမင်္ဂလာဖြစ်တယ် hallelujah ဉာဏ်ပညာဒီလေကောင်းကြီးမင်္ဂလာဖြစ်ပါတယ်အာရန်က management ဒီအရင်ဥယျာဉ်ကြီးတစ်ခုလုံးလောက်ရmanagement ကြောင်းသွတ်တက်ထားလို့မဟုတ်ပါဘူး MBA ရေးဘွေရထားတဲ့လူလည်းမဟုတ်ပါဘူး तू ဟာမိတ်ဆွေတိလား तू နောက်တရက်မှာပဲ तू ဟာစတင်ပြီးတော့အလုပ်လုပ်ရပြီဖြစ်တယ်ဖခင်ကသူတို့ကိုတတ်မှတ်ပေးတယ်နော်သင်တို့ဟာညီကြီးကိုအုပ်ဆိုးရနိုင်ကြလို့လို့ပြောခရေရနေ तू ဟာစတင်ပြီးတော့ဒီအရင်ဥယျာဉ်ကိုကြီးရှုစောင့်ရှောက်ရပြီဖြစ်တယ်အဲ့တော့ဘလို့ဖြစ်လို့ तू ဒီ management လုပ်နိုင်တာလေ तू ဘလို့ပြောလို့စောင့်ရှောက်နိုင်တဲ့အခွန်အားသူ့မှာရှိရလေဘုရားသခင်နောက်ရက်မှာဘုရားသခင်အနားယူတယ်လို့ပြောတယ်ဟုတ်လားအာမင်ဘုရားသခင်ကနောက်ရက်မှာဘာလို့အနားယူနိုင်လဲเนาะကျမတို့တကယ်လို့ဒါเนาะကိုယ်စီမှာလူတယောက်ကမတက်သေးဘူးဆိုရင်ကျမတို့ဆိုအနားမယူနိုင်အဲ့လိုစိုးရိမ်ပေးနေတာเนาะသူလောက်တာမှန်မမလားเนาะသူလောက်တာလွဲသွားရင်ဘလို့ဖြစ်မလဲငါစိုးရိမ်နေငါကြည်မာရမယ်ဆိုပြီးတော့เนาะကျမတို့ဆိုရင်စိုးရိမ်ပေးတာဖယားသခင်ကမစိုးရိမ်ဘူးဖယားသခင်အနားယူတယ် hallelujah ဖယားသခင်ဘာကြောင့်အနားယူလဲဆိုတော့ဖယားသခင်ကောင်းကြီးမင်္ဂလာအာရန်ကိုပေးခဲ့ပြီဖြစ်တယ်အာရန်ပေါ်မှာရှိတဲ့ကောင်းကြီးမင်္ဂလာသည်အာရန်လောက်ရမယ်အလုပ်တွေကိုအောင်မြင်စွာပြီးဆုံးနိုင်အောင်လုပ်နိုင်ဖို့ရန်အတွက်မစပေးတယ်ထိုကောင်းကြီးမင်္ဂလာကအာရန်ကိုတက်စွမ်းနိုင်စေတယ်Hallelujah. အဲ့လိုပြောလို့ဘုရားသခင်ကနော်လူသားကိုမကြည့်ပဲနဲ့ don't care ပေါ့နော်ခင်မဆိုင်ပဲနဲ့အေးစင်းနေနေအဲ့လိုမျိုးဆိုလိုတာမဟုတ်ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာကဘုရားသခင်ရဲ့အတူပါရှိခြင်းဘုရားသခင်ရဲ့တက်ဆွမ်းနိုင်စေခြင်းဘိတ်သိက်ခြင်းဖြစ်တယ် Hallelujah. အဲ့ဒီကောင်းကြီးကိုကျမတို့ဟာရတဲ့အခါဘုရားရဲ့မျက်မှောက်တော်ကျမတို့နဲ့အတူပါနေခြင်းဖြစ်တယ်။အဲ့ဒီကောင်းကြီးကိုကျမတို့ရတဲ့အခါမှာဘုရားသခင်တက်ဆွမ်းနိုင်ခြင်းဘိတ်သိက်ကကျမတို့နဲ့အတူပါနေခြင်းဖြစ်တယ်။ဒါကြောင့်အာရန်က तू ဟာဒီအေဒင်ဥယျာဉ်ကို तू ကြည့်ရှုတဲ့အခါမှာဘုရားသခင်ရဲ့မျက်မှောက်တော်နဲ့ तू ဟာလုံနေခြင်းဘုရားသခင်ရဲ့ဦးဆောင်မှုဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ तू ဟာလုံဆောင်နေခြင်းဖြစ်တယ်။ဒါကြောင့် तू ရဲ့အေဒင်ဥယျာဉ်အလွန်လှပတဲ့ဥယျာဉ်ဖြစ်တယ်။တိုးပွားခြင်းရှိကောင်းကြီးမင်္ဂလာနဲ့ပြည့်စုံတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ဖယားခင်ထံကလာတဲ့ကောင်းကြီးမင်္ဂလာဟာလူသားနဲ့ဖယားနဲ့ဂျားထဲမှာချိတ်ဆက်ပေးတဲ့အရာတစ်ခုလေးဖြစ်တယ်လူသားနဲ့ဖယားနဲ့အတူတူအလုပ်လုပ်ဖို့ရန်အတွက်ဖယားခင်ပေးတဲ့ anointing ဖြစ်တယ်ဝါ hallelujah မိတ်ဆွေကျွန်တော်တို့ဟာဒါကြောင့် blessing လိုအပ်တယ်ကောင်းကြီးမင်္ဂလာဘိတ်သိက်ကိုကျမတို့လိုအပ်တယ်။ဒါပေမဲ့လူသားဟာအေရင်ဥယျာဉ်ထဲမှာဖခင်ရဲ့စကားကိုနားမထောင်ခြင်းကြောင့်ကြဆင်းခဲ့တယ်။အဲကြဆင်းတဲ့အခါမှာသူ့ရဲ့ကောင်းကြီးမင်္ဂလာတွေကိုသူဆုံးရှုံးသွားတယ်။လူသားဟာကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးကိုဖခင်မစားဖို့မှားထားပေမဲ့ဖခင်ရဲ့စကားကိုနားမထောင်ပဲစာရမဏေရဲ့သွေးဆောင်ခြင်းနောက်ကိုလိုက်သွားခဲ့တယ်။အဲ့ဒါဟာနားမထောင်ခြင်းကိုပြသခြင်းဖြစ်တယ်။ဖခင်ရဲ့စကားကိုဝန်မခံတော့ဘူးလို့ပြသခြင်းဖြစ်တယ်။အေဒင်ဝင်ရမှာဘာကြောင့်ဖခင်ကဒီကောင်းမကောင်းသိကျွမ်းရအပင်ကိုထားထားတာလဲ။ဒီနေ့အပြင်အေဒင်ဝင်ရဲ့အလေမာလို့လည်းပြောတယ်။နော်။ဘာလို့ဖခင်ကဒီစင်တာမှာထားထားတာလဲဒီအပင်ကို။ဒီပင်ကအစိတ်ပင်လားမဟုတ်ပါဘူးမိတ်ဆွေအစိတ်ပင်မဟုတ်ပါဘူး။ဒီအပင်ဟာကောင်းမကောင်းသိကျွမ်းရအပင်ဖြစ်တယ်။အရေးကြီးပါဒါပေမဲ့ဖခင်ကဒီအပင်ကိုဘာကြောင့်ဒီဥယျာဉ်ရဲ့စင်တာမှာထားတာလဲဆိုတော့လူသားကိုသိစေခြင်းတဲ့အရာရှိတယ်။အဲ့ဒါဘာလဲဆိုတော့လူသားရဲ့အထက်မှာဖခင်သခင်ရှိသေးတယ်။လူသားဟာအားလုံးလုပ်လို့ရတယ်။ဒီဥယျာဉ်ထဲမှာကြိုက်တဲ့အပင်ကိုသူတို့စားလို့ရတယ်။ကြိုက်တဲ့အလုပ်ကိုသူတို့လုပ်လို့ရတယ်။ဒါပေမဲ့တစ်ခုပဲဖခင်မှားထားတာကိုတော့နားထောင်ဖို့လိုအပ်နေသေးတယ်။အမိတ်ဆွေသိလား?ကျမတို့ဖခင်သခင်ကလုတ်ခိုင်းတယ်အားလုံးလုံးပိုင်ခွင့်ပေးတယ်ဒါပေမဲ့ကျမတို့ရဲ့အထက်မှာသူရှိနေသေးတယ်အာမင်ကိုလုတ်ချင်တာကိုလုတ်မယ်အားလုံးကကြိုက်တာလုတ်မယ်ဆိုတာမျိုးတော့မရ
ကျမတို့လုတ်ခိုင်းတဲ့ခန္ဓာတွေတော့ရှိတယ်ကျမတို့ကို authority အနှံထားတဲ့အရာတော့ရှိတယ်ဒါပေမဲ့ဘုရားသခင်စကားကိုဝန်ခံဖို့ရန်အတွက်တော့ကျမတို့အသက်တာမှာလိုအပ်နေသေးတယ်အဲ့ဒီအတွက်ကောင်းမကောင်းသိကြွရအပင်ဆိုတာဟာအီဒင်ဥယျာဉ်အလေမှာရှိနေတယ်ဒီအပင်ဟာအစိတ်ပင်မဟုတ်ပါဒီအပင်ရဲ့အသီးဟာစားတဲ့အခါမှာသူတို့ချက်ချင်းဒီလိုလဲတည်သွားတာမျိုးမဖြစ်ပါဒါပေမဲ့အဲ့ဒီအမှုဟာဘုရားသခင်ရဲ့စကားကိုနားမထောင်ခြင်းဖြစ်တယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ငါတို့အထက်မှာဘုရားသခင်မရှိငါတို့ကြိုက်တာငါတို့လုပ်လို့ရတယ်ဘုရားစကားကိုငါတို့နားထောင်စရာမလိုဘူးဆိုတော့ပုံကံမှုကိုဖြစ်စေအစားရငါဘာကြောင့်လူသားကိုအဲ့လိုလာပြီးတော့တွေးဆောင်လဲဆိုတော့ तू ကလူသားကိုကြည့်ရဲ့အခါမှာ तू ဘုရားသခင်ကိုမြင်ရတယ်လို့ဖြစ်နေလူသားကိုဘုရားကသူနဲ့ပုံတရံညီဖန်ဆင်းထားတာဖြစ်တဲ့အတွက်လူသားကိုကြည့်တဲ့အခါမှာဘုရားနဲ့တူတယ်အစာရန်ကလူစီဖာကဘုရားနဲ့တူချင်တာဒါကြောင့်သူကကောင်းငင်ကနေနှင်ချခြင်းခံရအဲ့သူကလူသားကိုကြည့်တဲ့အခါမှာဒါသူလိုချင်တဲ့ဘဝဖြစ်တယ်အဲ့သူကဘုရားလိုမျိုးမဖြစ်နိုင်ရင်တော့လူသားလိုသူဖြစ်ချင်တယ်လူသားရထားတဲ့အခွင့်အာဏာလူသားရထားတဲ့ဘုံတရေလူသားဘုံနဲ့ထုတ်ပတ်ချင်းခံထားတာဖြစ်တယ်အဲ့တော့လူသားရတဲ့လှပခြင်းဘုံတရေကောင်းကြီးမင်္ဂလာအဲ့ဒါတွေ तू လိုချင်တယ်အဲ့တော့ तू ကဖရာသခင်နေအောင် तू မရနိုင်အောင်မလူသားကသူ့ရဲ့စကားကိုနားထောင်ခြင်းအပြင်လူသားရဲ့နေရာကို तू ဟာတနည်းအားဖြင့်ပြောရမယ်ဆိုရင်အခွင့်အာဏာကို तू ကသိမ့်ပိုက်လိုက်ချင်တာဖြစ်တယ်ငါကတော့လူသားရဲ့အခွင့်အာဏာကိုငါဓမြတိုက်ယူမယ်ဆိုတဲ့သဘောမျိုးပေါ့နော်သူကအဲ့လိုလို့ဖို့အတွက်စူးစမ်းခဲ့တယ်။ဒါပေမဲ့ဝမ်းနေစရာကောင်းတဲ့အရာဘာလဲဆိုဖျားသခင်စာရန်ကိုအဲ့ဒီလိုမျိုးအခွင့်မပေးပါ။စာရန်ကိုလူသားရဲ့ပိုင်ဆိုင်တဲ့အခွင့်အာဏာတွေကိုစာရန်မနဲ့ရဲ့လက်ထဲကိုမအပ်လိုက်ပါ။မိတ်ဆွေသိလား။အံ့ဩစရာကောင်းတဲ့စာရန်ဟာသူထင်ထားတာတော့သူ့ကိုယ်သူအရင်စမတ်ဖြစ်လာပြီလို့ထင်ပေမဲ့ဖျားသခင်ကလူသားဟာသူ့စကားကိုနားမထောင်မှန်းသိတဲ့အခါမှာကောင်းကြီးတဲ့မင်္ဂလာတွေအားလုံးကသူတို့ရဲ့အသက်တာတွေကနေဆုံရှုံသွားပြီးတော့change in အမင်္ဂလာကသူရဲ့တက်တာတွေရောက်လာ။အဲ့တနည်းအားဖြင့်ပြောရမယ်ဆိုရင်စာတန်ကသူ့လိုချင်တဲ့ကောင်းကြီးတွေ तू ကမရဘဲနဲ့လူသားကိုသူ့ကိုနောက်တစ်ဆင့်များပို့ပေးနိုင်မလားဆိုပြီး तू ကမျှော်လင့်တာ။လူသားကနောက်တစ်ဆင့်သူ့ကိုမပို့ပေးတဲ့အပြင်လူသားကပြန်ပြီး तू နဲ့အတူတူကြဆင်းသွားတာဖြစ်တယ်။နော်အဲ့တော့ပြောပြချင်တယ်ဖျားစကားနားမထောင်ခြင်းကဆုံးရှုံးခြင်းကိုပဲဖြစ်စေ။ဒီမှာအချို့ကကြည့်ရခါမှာအာဒါဆိုရင်ဘုရားသခင်ရက်ဆက်လိုက်တာအမင်္ဂလာကိုလူသားကိုပေးတာမဟုတ်ပါဘူးဘုရားကကောင်းကြီးပဲပေးချင်တာဒါပေမဲ့လူရဲ့ရွေးချယ်မှုဖြစ်တယ်တရားဟောရကျမ်းစာလေးပြောတယ်ချိန်ချင်းနဲ့ကောင်းကြီးကိုသင်ရဲ့ရှေ့မှာငါချထားတယ်ဘာကိုရွေးမလဲကောင်းကြီးကိုရွေးမလားချိန်ချင်းကိုရွေးမလားဒါဟာလူရဲ့ရွေးချယ်မှုပဲဖြစ်ပါတယ်အဲကျမတို့ကတခါတည်းကမှာဘုရားသခင်ကိုကျမတို့ကအပြစ်တင်တယ်ဖျားသခင်ကကျွန်တော်ကျမတို့အမင်္ဂလာပေးတယ်မဟုတ်ဘူးတကယ်တော့ကျမတို့ရဲ့ရွေးချယ်မှုကျမတို့ကောင်းကြီးကိုရွေးမလားအမင်္ဂလာကိုရွေးမလားနားမထောင်ရင်တော့ကျမတို့ဟာအမင်္ဂလာကိုရွေးချယ်နေခြင်းဖြစ်တယ်အဲ့ဒါအရံကအဲ့ဒီမှာသူ့ရဲ့ကောင်းကြီးမင်္ဂလာဆုံးရှုံးသွားတယ်အဲ့ဒီတော့သူဟာအဲ့နေရစပြီးတော့ဖရားရဲ့ဘုံပြောက်ကွယ်သွားတယ်။သူ့ရဲ့ထဲထဲမှာစသမီရှက်ကြောက်ချင်းတွေရောက်လာတယ်။ပညာတွေဆုံးရှုံးသွားတယ်။အဲ့ဒီတော့သူဟာပင်မန်းကြီးစွာနဲ့အလုံးလုံးရတယ်။အဲ့ဖရားရဲ့အမင်္ဂလာကသူ့အပေါ်မှာတက်ရောက်လာတယ်ဆိုတာကျွန်တော်တို့တွေ့မြင်ရတယ်။အဲ့ဖရားသခင်ဟာခက်အဆက်ဆက်မှာလူသားတွေကိုပြန်လေပြီးတော့ကောင်းကြီးပေးဖို့ရန်တော့ပြန်လေပြီးတော့နီလန်းရှာတယ်။ဒါဘုရားရဲ့အလိုတော်ဖြစ်တယ်။ Okay ဘုရားသခင်ကနီလန်းရှာတယ်ဆိုလို့အဲ့မှာစပြီးတော့နီလန်းကိုရှာတာမဟုတ်ပါဘူး။ဘုရားသခင်ကကဘာမတီမရှိမီကလေးကပင်လေလူသားကိုပြန်လေကောင်းကြီးပေးဖို့ရန်တော့နီလန်းကိုပြင်ဆင်ပြီးသားဖြစ်တယ်။အာမင်။အဲ့တော့လူတွေကိုအဲ့ထဲကိုပြန်လာဖို့ရန်တော့သူဟာစွဲခေါ်တယ်။အဲ့ထဲကအကောင်းဆုံးနီလန်းကတော့ယေရှုခရစ်တော်ဘုရားကျမတို့ပေးခြင်းပဲဖြစ်တယ်။ယေရှုခရစ်တော်ဖခင်မြေကြီးမှာလာရောက်ပြီးတော့ကျမတို့ရဲ့အပြစ်တွေကိုစားအသေးခံတဲ့အခါမှာကျမတို့ဟာပြန်လည်ပြီးဖခင်အလိုရှိတဲ့ကောင်းကြီးမင်္ဂလာခံစားရတဲ့ဘဝတွေကိုရောက်လာနိုင်တယ်။ဝါးဟာလေလုယာအာမင်ဖခင်ဟာဒီ blessing ကိုပေးတယ် blessing ဟာလူသားရဲ့လက်ထဲမှာဆုံးရှုံးခဲ့တယ်ဒါပေမဲ့ပြန်လည်ပြီးတော့ restoration ယေရှုခရစ်အားဖြင့်ကျမတို့ကိုပေးခဲ့တယ်အာမင်အဲ့တော့ဖခင်သခင်ကဒ
ဓမ္မဟောင်းခင်မှာဘယ်လိုမျိုးကောင်းကြီးပေးလဲဆိုတဲ့အရာလေးကိုကျွန်မအနေငယ်ဒီနေ့မှာလေ့လာစေချင်တယ်။ဒီအရာကိုကြည့်ခြင်းအဖြစ်ကျွန်မတို့ဖခင်ဟာဘယ်လောက်တောင်မှကျွန်မတို့ကိုကောင်းကြီးပေးဖို့ရန်အတွက်စိတ်အားကြီးတယ်လေဆိုတော့မိတ်ဆွေသဘောပေါက်လာလိမ့်မယ်လို့ကျွန်မယုံကြည်ရယ်။အဲ့တော့ဓမ္မဟောင်းခင်မှာဖခင်ကကောင်းကြီးပေးဖို့ရန်အတွက်လူတွေကိုဖခင်ကရှာတယ်။အဓိကအားဖြင့်တော့ဗရိညာဉ်အားဖြင့်ဖခင်ကကောင်းကြီးပေးတယ်။ဗရိညာဉ်အားဖြင့်ကောင်းကြီးပေးတယ်ဆိုတဲ့အခါမှာဖခင်ကသူ့ကိုယုံကြည်ပြီးသူကိုဂုံပြုတ်တဲ့လူတွေကိုဖခင်ကရှာတယ်ပထမဦးဆုံးသူရှာတဲ့အခါမှာတော့သူတွေ့တဲ့သူရှိရဲ့เนาะအေးနောက်တို့လို့ဩနောက်မှာသူနောအေးကိုသူတွေ့တယ်ကျွန်တော်တို့ကြည့်ကြည့်ရဲ့အခါမှာနောအေးခင်မှာကဘာဦးကျဲအခန်းကြီး6မှာလူတွေကဖခင်ကိုညင်းပယ်တယ်လူတွေကအပြစ်ကိုကြီးမားစွာလှုပ်ဆောင်ကြတယ်ကဘာဦးကျဲအခန်းကြီး6အငယ်5 6မှာညီကြီးပေါ်မှာလူအပြစ်ကြီး၍သူ၏စိတ်နှလုံးအကြံစီရှိသည်များတို့သည်အစင်မပြတ်စုံညစ်ခြင်းတသက်ရှိကြောင်းကိုသာရဖျားသိမြင်လင်မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသည်ကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ဒီမှာချို့လူတွေကဖျားကလူကိုဖန်ဆင်းတာနောင်တရတယ်ဖျားအမားလုံးမိတယ်ဆိုပြီးတော့အနတ်အဓိပ္ပာယ်ပြန်ကြအဲ့လိုမဟုတ်ပါဖျားကအမားလုံးမိတယ်ဆိုတာမရှိဘူးဖြစ်တယ်နော်လုံရင်လုံးကျမတို့လူကပဲအမားလုံးတာဖျားကင်ကသူကအမားလုံးမိလို့နောင်တရတာအဲ့လိုမျိုးမဟုတ်ဖျားသာတကယ်လို့များကျမတို့ကိုစိတ်ကုန်နေဆိုရင်ဒီကဘာမြေကြီးကိုထားခဲ့လိုက်လို့ရထားခဲ့ရင်ကျမတို့တယောက်နဲ့တယောက်တက်ဖြတ်ပြီးတော့ဒီကဘာမြေကြီးကဆုံရှုံပြီးပြက်စီးနေတာကြားလာပြီဖြစ်တယ်နော်ဒီလောက်ထိကျေးဇူးတော်နဲ့ဆက်လက်မစားပေးထားစရာအကြောင်းမရှိဒါဖျားကျမတို့ပေါ်မှာစိတ်မကုန်ဒီနေရာမှာပြောတဲ့ဖျားသခင်လူသားကိုဖန်ဆင်းတဲ့အရာပေါ်မှာနောင်တရတယ်နှလုံးတော်ပူပန်တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့လူသားကိုကြည့်တဲ့အခါမှာကောင်းကြီးမရှိဘဲနဲ့အမင်္ဂလာနဲ့ပဲတွာလာနေတာကိုဖခင်မြင်တဲ့အတွက်နှလုံးပူပန်တာဖြစ်တယ်။ကြည့်ပြီးတော့စိတ်မချမ်းသာဟိုအမေအဖေတွေကိုသားသမီးဒုက္ခရောက်နေတာကိုကြည့်ရခါစိတ်မချမ်းသာတယ်လို့ပဲ။ဘေးမိဘမှာကိုသားသမီးဒုက္ခရောက်တာဝမ်းသာတယ်သူမရှိပါဘူး။အဆင်ပြေနေတယ်ဆိုတာမရှိပါဘူး။မိဘတွေအထဲထဲမှာပူပန်တယ်ဒီလိုပဲဖခင်ကလူသားတွေကိုကြည့်တဲ့အခါမှာကောင်းကြီးမရှိဘဲအမင်္ဂလာနဲ့တွာလာနေရတယ်။သူတို့ကိုကြည့်တဲ့အခါဖခင်ကစိတ်ပူပန်တယ်အဲ့တော့ဖခင်ကဘာလုပ်ဖို့ဆုံးဖြတ်လဲဆိုအဲ့ဒီထဲကနေပြီးတော့ तू ကောင်းကြီးပေးလို့ရမယ်လူတွေ तू နဲ့ပြန်လေပြီးတော့ဗရိညင်ဖွဲ့ပြီးသူ့ရဲ့မျိုးနွယ်အဖြစ်မြေကြီးပေါ်မှာအသုံးပြုလို့ရမယ်လူတွေဖခင်ကရွေးကောက်တယ်ပထမဦးဆုံးတော့ဒီမှာနောအေးအဖြစ်ပြန်လေပြီးတော့စပြုမယ်ဆိုပြီးဖခင်ကနောအေးနဲ့သူ့ရဲ့မိသားစုတွေကိုရေလွှမ်းမိုးခြင်းပေးရတယ်ကာကွယ်ပေးခဲ့တယ်နော်ဧဆတ်တင်ပြီးတော့เนาะအမှဖြောက်မဲ့တော်သူဖြစ်ယုံကြည်ခြင်းအဖြစ်ဖြောက်မဲ့တော်သူဖြစ်ဘုရားခင်ရဲ့တတ်မှတ်ခြင်းခံရတယ်နော်ဧကနေပြီးတော့ဘုရားကသူ့ရဲ့သား၃ယောက်ရှိရယ်ရှေမရယ်ယာဖတ်ရယ်ဟာမိုက်အဲ့တော့ဒီသား၃ယောက်မှာဟာမကတော့ကောင်းတဲ့လူတယောက်မဟုတ်ပါသူကအဖေเนาะရက်တောက်ပြီးတော့အေးအဝတ်ချီးစီးရှိရအောင်မြင်တဲ့အခါမှာ तू ဟာကဲ့ရဲ့တယ်နော် तू ဟာဟားတိုက်တယ်အဲ့တော့ဒီအမှုကို तू ကပြုတ်ရတဲ့အတွက်အဖေရဲ့ချိန်ချင်းကိုခံရတယ်ရဖက်ကလည်းဒီထုံနည်း၎င်းပဲကောင်းတဲ့လူမဟုတ်ဘူးဖြစ်တယ်ဒီရဖက်နဲ့ဟာမကဘာဖြစ်လာလဲဆိုတရက်မှာသူတို့ကနေစဉ်သက်တဲ့မျိုးနွယ်တွေကဘာဘူးလုံးရဲတိုက်ကြီးကိုတိဆောက်တဲ့လူတွေဖြစ်လာတနည်းအားဖြင့်ပြောရမယ်ဆိုရင်ဘာဘူးလုံး system ကိုအစပြုတဲ့လူတွေဖြစ်လာဘာဘူးလုံး system ဆိုတာကလူကကိုအားကိုကိုပြီးငါတို့ကပဲဒီလောကရဲ့ဖျားဖြစ်တယ်လူကပဲဖျားလူလို့ရင်ဖြစ်တယ်ဖျားသခင်ကိုယ်တော်မှပြိုင်ဖို့ရန်အတွက်တို့ဟာရဲတိုက်ကြီးကိုစောက်ကြတယ်ဘာဘူးလုံးရဲတိုက်လို့နာမည်တွင်တယ်เนาะကျွန်တော်တို့ကပောက်ကျမ်းမှာတွေ့ရအဲ့တော့ဒီရဲတိုက်ကြီးကိုတို့ကစောက်ပြီးတော့ဖျားသခင်ရှိတဲ့နေရာအထိငါတို့သွားမယ်ငါတို့ကဖျားနဲ့အတူတူပဲငါတို့ကြိုးစားရင်ဘာမှဆိုဖြစ်နိုင်တယ်ဆိုတော့ဘာဘူးလုံး system နဲ့တွာလာတဲ့သူတွေဖြစ်တယ်။အဲကြောင့်ဖယားတခင်တို့အဲ့ဒီမှာနော်သူတွေဘာသာစကားတွေအားလုံးခွဲလိုက်တယ်။အဲ့ဒီဆက်ပြီးတို့ကဘာဘူးလုံးရဲတိုက်ကြီးကိုလည်းဆက်မဆောင်နိုင်တော့ဘူး။ကျွန်မပြောမယ်ဖယားတခင်နဲ့ဘေးသူကားမှပြိုင်လို့မရ။အချို့သောလူတွေအားဒီဘာဘူးလုံး system နဲ့အခုချိန်ထိအသက်ရှင်နေသေးတယ်။အခုခင်မှာဘာဘူးလုံး system လို့တော့မခေါ်တော့ဒါမဲ့ကိုအားကိုကိုးတယ်ဟုတ်လား။ပတ်စံငါးပတ်စံရှာမှငါရမှာ။ငါစူးစမ်းမှဖြစ်လာမယ်။ငါအားငါကိုရင်ဘာမှငါကြောက်စရာမလိုဘူးတကယ်ပဲလားတကယ်ပဲလားကျမတို့ပြန်လဲစမ်းစစ်စရာဖြစ်တယ်ဒါကြောင့်ချို့လူတွေကအယံပင်မန်းနေတယ်သူတို့ရဲ့အပေါ်မှာကောင်းကြီးမင်္ဂလာဆိုတာမရှိ
သူတို့ဟာဘာဘူးလုံရဲ့စနစ်နဲ့တွားနေတဲ့အတွက်ကြောင့်ဖယားတကယ်ကျွန်တော်တို့ဘာဘူးလုံစနစ်နဲ့တွားဖို့အလိုရှိရမဟုတ်ဘူးဖယားပေးတဲ့ကောင်းကြီးမင်္ဂလာနဲ့တွားဖို့ရန်အတွက်အလိုရှိရဖြစ်တယ်ပြောပါအောင်ကျွန်မလေးတို့ဝင်ခမောင်းငါ့ကိုကောင်းကြီးမင်္ဂလာနဲ့တွားလာဖို့ဖယားတကယ်အလိုရှိရအာမင်အဲ့တော့ဒီရဖက်နဲ့ဟာမဟာသူတို့ဟာကောင်းတဲ့သူတွေတော့မဟုတ်ဒါပေမဲ့ရှေမကနေစဉ်သက်လာတဲ့သူတွေကတော့ကောင်းတဲ့နော်ဒီဖယားတကယ်ပြန်လဲပြီးတော့အသုံးပြုလို့ရမယ့်သူတွေပေါ်လာတယ်ဆိုတော့တွေ့ရတယ်အဲ့ဒီကနေအာဗရာဟံဆိုတဲ့လူပေါ်လာတယ်အာဗရာဟံကိုဖယားကကြည့်တဲ့အခါမှာသူဟာမှန်ကန်တဲ့ကိုယ်ွယ်မှုတော့မရှိပါဘူးအာဗရာဟံကသူနေတဲ့မြို့ဟာဒီလဖယားတွေနေဖယားတွေစတဲ့မာယွန်းနဲ့ကိုးကွယ်မှုတွေရှိတဲ့မျိုးဖြစ်တယ်အာဗြဟံနဲ့အဲ့တဲ့လူတယောက်ဖြစ်တယ်ဒါပေမဲ့အာဗြဟံဖះကိုရှာတယ်တဲ့နော်ကျွန်တော်တို့ပြန်ပြီးတော့သမိုင်းကိုကျွန်တော်တို့ကြည့်ကြည့်တဲ့အခါမှာအာဗြဟံကဖန်ဆင်းရှင်ဆိုရှိလားဆိုပြီးဖះကိုရှာနေတဲ့လူတယောက်ဖြစ်တယ်ပြီးတော့ဖះတခင်ကအာဗြဟံရဲ့အနာဂတ်ကိုသိတယ်အာဗြဟံဟာဖះတခင်ခေါ်တဲ့အခါမှာဖះနောက်ကိုလုံးလုံးလိုက်တဲ့လူတယောက်ဖြစ်လာတယ်သာဗြဖះကိုယုံကြည်တဲ့သူတယောက်ဖြစ်လာတယ်ယုံကြည်ပြီးတော့ငါမကဘူးဖះစကားကိုနားထောင်နေသူသာရဖះကိုအရာခတ်သိမ်းရဲ့အထက်မှာယူတည်နေသူဖြစ်လာနေဆိုတော့ဖះတကံတိပြီးတော့အာဗြဟံရဲ့ကောင်းတဲ့အချက်နောက်တစ်ခုကသူကသူ့ရဲ့အိမ်သူအိမ်သားတွေကိုအမြဲတမ်းတွန်တင်တဲ့ကလေးအချင်းရှိအဲ့ချိန်မှာတော့ဖះနဲ့ပတ်သက်ပြီးတော့တွန်တင်တာတော့မဟုတ်ဘူးပေါ့ဒါပေမဲ့သူဘာပဲလုပ်လို့သူ့အိမ်သူအိမ်သားတွေကိုလည်းအမြဲတမ်းပြန်ပြိုးတတ်တဲ့အချင်းရှိပြန်သင်ပေးတတ်တဲ့အချင်းရှိဒါကိုဖះတကံမြင်တဲ့အခါမှာဒီလူအဖင့်ငါဟာမျိုးဆက်တစ်ခုငါအစပြုမယ်အဲ့ဒီသူရဲ့မျိုးဆက်ဟာငါရဲ့လူမျိုးလို့သိရမယ်သူဟာလူမျိုးကြီးဖြစ်နေတယ်သူရဲ့မျိုးဆက်တွေငါကောင်းကြီးပေးခြင်းအပြင်လောကတစ်ခုလုံးမှာရှိတဲ့လူတွေကိုငါမြင်စေမယ်ငါဟာကောင်းကြီးပေးခြင်းနဲ့ဖရားဖြစ်တယ်ငါနဲ့သူ့လိုပဲဗြေညင်ဖွဲ့မယ်ဆိုရင်ငါသူတို့ကိုကောင်းကြီးပေးမယ်ငါသူတို့ရဲ့ဖရားဖြစ်မယ်ဟာလေလုယာအမင်္ဂလာတွေကနေမင်္ဂလာတွေကိုသူတို့ကငါပြန်လည်ပြီးတော့ပို့ဆောင်မယ်ဆိုပြီးဖရားကစတင်ပြီးအာဗြဟံကိုရွေးကောက်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အာဗြဟံကိုရွေးကောက်ခဲ့တဲ့အခါမှာကျွန်တော်တို့ကဘာဝကျန်အခန်းကြီး12ရောက်တဲ့အခါမှာကြည့်ကြည့်ရဲ့အခါမှာဗာမြင်ရတယ်လေဆိုတော့ဖရားကအာဗြဟံကိုခေါ်တဲ့အခါမှာလုတ်ခိုင်းတဲ့အရာအချို့တော့ရှိတယ်အဲ့တော့ဒီနေ့မှာကျွန်မကဒီကောင်းကြီးခံစားရတဲ့ဓမ္မဟောင်းကလူတွေအကြောင်းလေကျွန်မပြောသွားမှာဖြစ်တယ်လို့သူတို့တတ်တာတွေမှာဘာကြောင့်ကောင်းကြီးခံစားရတယ်လဲဆိုတဲ့အရာကိုလေအနည်းငယ်ဝေမျှသွားချင်တာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့အတူတူ study လုပ်ကြည့်ရအကဘောက်ကျန်ခန်းကြီး7အငယ်1ကနေ4ကိုကျွန်တော်တို့ဖတ်တဲ့အခါမှာသာဝရဘုရားတည်လေအာဗြဟံကိုခေါ်တော်မူ၍တင်းဤပြင်းနှင့်တကွမြို့သားချင်းပေါက်ဖို့များတဲ့ကထွက်ပြီးလင်ငါပြလက်တန့်သောပြည်သို့သွားတော့ငါသည်တင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်းဤနာမကိုကြီးမြတ်စေမည်တင်းသည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်တင့်ကိုချိန်ဆသောသူကိုငါချိန်ဆမည်တင့်အားဖြင့်လေလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏အာမင်အဲ့ဒီမှာအာဗြဟံကိုဖခင်ကခေါ်ပြီးတော့သူရဲ့အမျိုးသားချင်းပေါ့ဖို့များတွေကထွက်လာခဲ့ပါလို့ပြောတယ်အဲ့တော့မိတ်ဆွေအရေးကြီးရယ်ကောင်းကြီးခံစားခြင်းနေဆိုရင်အမျိုးသားချင်းပေါ့ဖို့တွေကထွက်ဖို့လို့ရယ်အမျိုးသားချင်းပေါ့ဖို့ဆိုတာဘယ်သူတွေလဲအာဗြဟံရဲ့အမျိုးသားချင်းတွေဟာမယုံကြည်သူတွေဖြစ်တယ်ထာဝရဘုရားကိုမသိတော်သူတွေကိုးကွယ်ခြင်းမှားယွင်းတော်သူတွေအဲ့လိုမျိုးလူတွေနဲ့အတူတူအာဗြဟံကနေပြီးတော့ကောင်းကြီးခံစားလို့မရမေးစကျမတို့ရဲ့အသက်တာဟာလောကသားတွေနဲ့အတူတူနေပြီးအတူတူနေရဆိုတာတိမ်နေနေတာမဟုတ်ချင်မှာဟုတ်လိမ့်မယ်ဒါပေမဲ့အချို့ကတိမ်နေတော့မနေပေမဲ့လေအရင်ရင်းနေလို့နဲ့သူတို့ရဲ့လွှမ်းမိုးမှုဟာကိုယ့်ရဲ့အသက်တာအပေါ်မှာရှိနေတယ်မေးစသိလားကျမတို့ဟာလောကသားတွေရဲ့လွှမ်းမိုးမှုကိုခံပြီးတော့ဖရားရဲ့ကောင်းကြီးပေးခြင်းနဲ့တွားလို့မရဘူးဘာလို့လဲဆိုတော့ဖရားသခင်နဲ့သူတို့နဲ့ဟာလမ်းတခြားစီဖြစ်တယ်သူတို့ချစ်တဲ့အရာဖရားချစ်တဲ့အရာမဟုတ်သူတို့မုန်းတဲ့အရာဖယားတခင်ချစ်တဲ့အရာဖြစ်နေနိုင်တယ်သူတို့ကတခါတည်းမှာအပြစ်တွေကိုချစ်နေတယ်ဒါပေမဲ့ဖယားတခင်အပြစ်ကိုမုန်းတယ်ကျွန်တော်တို့ကလောကသားတွေနဲ့တူနေပြီးဖယားတခင်ကောင်းကြီးမင်္ဂလာခံယူခြင်းလို့တော့မရဘူးသူတို့ကကျွန်တော်တို့လွှမ်းမိုးရမှာမဟုတ်ကျွန်တော်တို့ကသူတို့ကိုလွှမ်းမိုးရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဟုတ်တယ်ဝေဝေးကနေပြီးသူတို့ကဆူတောင်းပေးလို့ရတယ်သူတို့ကိုခရစ်တော်နဲ့မိတ်ဆက်ပေးလို့ရတယ်ဒါပေမဲ့သူတို့ရဲ့လွှမ်းမိုးမှုကိုမခံယူပါနဲ့ဒါကြောင့်အာဗြဟံကိုဘုရားကပြောတယ်အမျိုးသားချင်းပေါက်ဖို့တွေကနေထွက်ရမယ်အာမင်အဲ့တော့ကျမတို့အသက်တာထဲမှာတကယ်ကောင်းကြီးခံစားခြင်းနဲ့ဆိုရင်ဘုရားကိုမချစ်တဲ့ဘုရားသခင်နဲ့မဆိုင်တဲ့သူတွေနဲ့ကျမတို့ဟာ
တီးတန့်ဖယ်ဖို့ရန်အတွက်အတ္တတာကိုတီးတန့်ဖယ်ဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုအရင်ဦးဆုံးသိရမှာဖြစ်တယ်အာမင်အဲ့ဒါဟာကောင်းကြီးထဲမှာရှောင်လန်းမှုအတွက်နီလန်အဲ့တော့အဗြဟံဟာဖယားပြောတဲ့အတိုင်းပဲသူလုပ်တယ်အဲ့တော့ကောင်းကြီးခံစားခြင်းနဲ့ဆိုရင်ဖယားစကားကိုလက်တွေ့လိုက်နာဖို့လိုတယ်အချို့လူကကောင်းကြီးခံစားခြင်းလား yes ဘဖယားစကားနားထောင်မှာဆိုတော့မလုပ်နိုင်အာရနဲ့အေဝါဟာကောင်းကြီးမင်္ဂလာဘာကြောင့်ဆုံးရှုံးခဲ့လဲနားမထောင်ခြင်းကြောင့်ဒီကျွန်တော်တို့နားထောင်ခြင်းဟာကောင်းကြီးမင်္ဂလာခံစားစေတဲ့အဓိကတော့ချက်ဖြစ်တယ်အာဗြဟံစတင်ပြီးတော့ဖခင်ရဲ့စကားကိုနားထောင်ပြီးလက်တွေလှုပ်တယ်အထုပ်ပိုးတွေပြင်ပြီးတော့သူနဲ့သူ့ရဲ့မိန်းမနဲ့နော်သူ့ရဲ့တူလဲပါလာတယ်ဆိုတော့ကျွန်တော်တို့တွေ့မြင်ရတယ်သူတို့ဘက်ကနေပြီးတော့နော်ဖခင်သခင်ခိုင်းတဲ့အရာကိုသူတို့လှုပ်တယ်ဘေးသွားမှမသိဘူးအသိလည်းမရှိဘူးမိသားစုလည်းအဲ့ဒီမျိုးတွေမှမရှိဘူးအစီအစဉ်လည်းမရှိဘူးဘာမှမရှိဘူးအဲ့ဒါတို့ပါလာတဲ့အိတ်နဲ့တော့တုံးတော့အနှဲငယ်နဲ့တော့မိသားစုဝင်အနှဲငယ်ပဲရှိရဲ့ဒါမဲ့သူတို့နဲ့အတူတူရှိနေတဲ့အရာကတော့ဖခင်ရဲ့ကောင်းကြီးမင်္ဂလာဖြစ်တယ်အာဗြဟံနဲ့အတူတူဖခင်ရဲ့ကောင်းကြီးမင်္ဂလာရှိတယ်ဟာလေလုယာအာမင်အဲ့ဒါကအရေးကြီးရဲ့ဘာမှမရှိရဲ့နော်ဘေးသွားမှမသိဘူးအသိမရှိဘူးအမျိုးမရှိဘူးဒါမဲ့မေဆွေဖရားရဲ့ကောင်းကြီးရှိရင်တရားရောက်လေရရမှာဖရားခင်အဲ့ကိုအောင်မြင်ခြင်းအခွင့်ပေးမှာဖြစ်တယ်ကျွန်တော်တို့မိသားစုမလေးရှားရောက်လာတဲ့အချိန်မှာဘယ်သူမှမရှိဘူးဖြစ်တယ်မလေးရှားမှာကျွန်တော်တို့အသိလည်းမရှိဖရားခင်အသင်းတော်စပါလို့ပြောတဲ့အခါမှာကျွန်တော်တို့ကူညီပေးမဲ့လူတွေလည်းမရှိပါဒါပေမဲ့ဖရားရဲ့ကောင်းကြီးရှိတဲ့အခါအရာအားလုံးဖရားခင်လှပစွာပြင်ဆင်ပေးလာတာဖြစ်တယ်အာမင်အဲ့ကြောင့်အရေးကြီးရဲ့ကျွန်တော်တို့ကငါကြိုးစားမှငါရမှာမဟုတ်ဘူးဖခင်ကောင်းကြီးနဲ့တွားမှရမှာအာဗြဟံဟာဘလောက်ထိကောင်းကြီးခံစားရလဲဆိုရင်ကပောက်ကျန်ခန်းကြီး73ရောက်လာတဲ့ခါเนาะကျမတို့ခန်းကြီးတစ်ခုပဲခြားပါတယ်ခန်းကြီးစနစ်ခန်းကြီး73ဂျားထဲမှာတော့အချိန်တစ်ခုရရှိမှာပါဒါပေမဲ့ကျမတို့ခန်းကြီး73ရောက်တဲ့ခါဘလောက်တောင်ဖခင်ကောင်းကြီးပြီးလဲဆိုဖတ်ကြည့်ရအငယ်1နှစ်မှာအာဗြဟံသမီးမောင်နှံတို့သည်လောတနှင့်တကွသူတို့မိမိတို့၌ရှိသမျှသောအဥ္စာကိုယူ၍အဲဂုတ်ပြည်မှထွက်သွားသဖြင့်ခါနန်ပြည်တောင်ပိုင်းသို့ရောက်ကြ၏ထိုအခါအာဗြံသည်သိုးနွားစသည်တို့ကို၎င်းရွှေငွေတို့ကို၎င်းအလွန်ရတတ်၏အာမင်ဖခင်ကသူ့ကိုသူနေတဲ့ပြန်နဲ့ထွက်လာခိုင်းတာဆုံးရှုံးမှုမဟုတ်ဘူးကောင်းကြီးရဖို့ရန်အတွက်ဖြစ်တယ်သိုးနွားရွှေငွေတွေကိုအလွန်ရတတ်တဲ့သူဖြစ်လာတယ်ဘလောက်တောင်မှကောင်းကြီးရလေဆိုရင်သူနဲ့သူ့တူနှစ်ယောက်စလုံးကောင်းကြီးရတယ်လောတာမျိုးသူ့ကိုကောင်းကြီးအောင်လုံးလုံးသူတို့နှစ်ဦးလုံးနေဖို့အတွက်မြေအောင်မဆက်မှုတဲ့เนาะကျွန်တော်တို့အငယ်9 6မှာမြင်ရတယ်ကပောက်ကျန်ခန်းကြီး73အငယ်9 6အာဗြဟံနဲ့အတူလိုက်လာတော့လောတာဒီလေတိုးနွားများနဲ့တဲအများရှိသဖြင့်ထိုလူနှစ်ဦးတို့ဒီအတူနေခြင်းကထုံမြေမဆက်နိုင်ဥစ္စာများလို့ရဲ့သူတို့ဒီတရက်ထဲမနေနိုင်ကြအရန်ကိုကောင်းကြီးတည်းများလုံးလုံးအထုတ်တည်းရနော်တစ်ခုပြီးတစ်ခုပေါ်မှာထတ်ထားဟာဦးလေးဦးလေးအထုတ်ကဘေးဟာလေကျွန်တော်အထုတ်ကဒီရလားတယောက်လုံးကိုထုတ်တော့မကိုများလုံးလုံးရွှေတွေငွေတွေများလုံးလုံးတိုးတွေနွားတွေလည်းအကုန်ရောပြီးတော့နော်နေရာတော့မဆက်တော့ဘူးတနေရာထဲမှာအတူတူနေလို့မရလောက်တဲ့အထီကိုကောင်းကြီးမင်္ဂလာကပို့ရှင်နေတာဖြစ်တယ်ဟာလေလုယာအရေးကြီးရပါလေဖခင်ရဲ့ကောင်းကြီးလိုအပ်တယ်အဲ့တော့လောတာကအာဗြဟံရဲ့နောက်ကိုလိုက်တဲ့အခါမှာသူကိုယ်တိုင်လည်းကောင်းကြီးခံစားရတယ်ဒါတော့အရေးအရေးကြီးရနောက်တစ်ခုကျွန်မပြောချင်တယ်ကောင်းကြီးမင်္ဂလာတင်တကယ်ခံစားခြင်းနဲ့ဆိုရင်ကောင်းကြီးမင်္ဂလာခံစားနိုင်တဲ့နီးလန်းနောက်တစ်ခုကဘာလဲဆိုကောင်းကြီးခံရတဲ့သူနောက်ကိုလိုက်ပါကောင်းကြီးရှိတဲ့သူနဲ့ပေါင်းပါကောင်းကြီးရှိတဲ့လူနဲ့အတူတူအလုပ်လုပ်ပါသင်အလုပ်လုပ်တယ်ရှယ်ယာသွားထည့်တယ်အဲ့ဒီရှေ့ရထဲတဲ့လူကဆေးဖို့တော့မပေးဖယားကိုမချစ်စိတ်ဖယားနဲ့ပတ်သက်ပြီးတော့လဲစိတ်မဝင်စားကောင်းကြီးမရှိတဲ့လူနဲ့သွားမလုံးနဲ့ရှုံးမှာအဲ့ဒါပညာမဲ့တဲ့လူရဖြစ်တယ်ဖယားကိုချစ်တယ်ဆေးဖို့တော့မပေးတယ်သူ့တက်တာမှာကောင်းကြီးရှိတာထင်ရှားတယ်သူဘာလို့လို့အောင်မြင်တယ်အဲ့အဲ့လိုလူမျိုးနဲ့စီးပွားတွေ့လို့အောင်မြင်လိမ့်မယ်အာမင်အဲ့တော့ကိုကကောင်းကြီးခံစားခြင်းနဲ့ဆိုရင်ကောင်းကြီးရှိတဲ့သူနဲ့ပေါင်းတက်ဖို့ရန်တော့လိုတယ်ကောင်းကြီးရှိတဲ့သူနဲ့အတူတွားလာပါသင်လေးကောင်းကြီးခံစားရလိမ့်မယ်အဲ့
တော့ဖះကတော့သူတို့နှစ်ဦးလုံးကောင်းကြီးပေးတယ်ဒါပေမဲ့သူတို့နေစရာနေရာမဆက်တဲ့အခါမှာဖះကတော့ဒီအာဗြဟံကပြောတယ်လောဒမင်းလဲတနည်းအားရွေးပါငါတို့နှစ်ဦးအတူတူနေလို့မရတော့အဲ့ဒီအခါမှာလောဒဘင်းနေအောင်ရွေးလဲဆိုတော့တောတုံနဲ့ဂိုမရာမျိုးရွေးအဲ့တော့ကျမတို့အခန်းကြီး73အငယ်37မှာမြင်ရတယ်ထိုအခါတောတုံမျိုးနဲ့ဂိုမရာမျိုးကိုထာဝရဖះဖျက်ဆီးတော်မမူမီဇောရမျိုးတို့တွားရလန့်ယောရမြစ်ပဝင်းကျင်အယံရက်၌ရေများ၍သာရဖျားဤဥယျံတော်ကဲ့သို့၎င်းအေဟုတို့ပြည်ကဲ့သို့၎င်းလောဖြစ်တီကိုလောတမျှော်ကြည့်၍မြင်လင်ယော်ရန်ဂျိုင်တစ်ခုလုံးကိုရွေး၍အရှိတို့ပြောင်းသွားသဖြင့်အချင်းချင်းတဦးနဲ့တဦး क्वे ပြကြ၏အဲ့တော့လောတသူ့မျက်စိနဲ့မြင်တဲ့အခါမှာအကောင်းဆုံးလို့သူထင်တဲ့မြေနေရာကိုသူရွေးလိုက်တယ်တောတုံနဲ့ဂေါမောရာမြို့အဲ့မြို့ကအဲ့ဒီအချိန်မှာဘလောက်တိလှလဲဆိုရင်ထာဝရဘုရားရဲ့ဥယျာဉ်တော်ဆိုတာအေဒင်ဥယျာဉ်လိုပဲအဲ့လောက်ထိကိုလှပါတယ်မျိုးဖြစ်တယ်လောတာအရင်လေတယ်အကောင်းဆုံးနေရာကိုသူကရွေးတယ်တကယ်တော့အာဗြဟံကိုရွေးခွင့်သူကပေးရမှာဒါပေမဲ့အာဗြဟံကသူ့အရင်မရွေးလောတာကိုရွေးခိုင်းတယ်မိတ်ဆွေသိလားသင်ဟန်တကယ်ကောင်းကြီးမင်္ဂလာရှိတဲ့သူဖြစ်ချင်တယ်ဆိုရင်သင်စိတ်နေသဘောထားသိအရေးကြီးတယ်လူချို့တွေဘာကြောင့်ကောင်းကြီးမရရလဲသူရဲ့စိတ်နေသဘောထားကဖះကောင်းကြီးပေးလို့ရတဲ့စိတ်နေသဘောထားမျိုးမရှိလူတွေပေါ်မှာရက်ရုံမှုမရှိလူတွေကိုဦးစားပေးတတဲ့နှလုံးသားတွေတီးခံတတဲ့နှလုံးသားတွေနားလေခွန့်လပီးတတဲ့နှလုံးသားတွေမရှိအမြဲတမ်းချီနှောင်မယ်စိတ်ဆိုးမယ်ကိုအတွက်ပဲကိုကြည့်တယ်ကိုကပဲဘယင်ကိုကပဲဦးစားပေးခံကြတဲ့နှလုံးသားမျိုးရှိအာဗြဟံဟာအဲ့လိုလူမျိုးမဟုတ်တူအခုလိုမျိုးကို့အတွက်ပဲကိုကြည့်ပြီးရွေးတဲ့အရာပေါ်မှာအာဗြဟံကစိတ်မဆိုးဘူးဖြစ်တယ်။မင်းကွာမင်းတို့ကြည့်ပဲမင်းမကြည့်နဲ့လေ။ငါ့အောင်လေနည်းနည်းပါရွေးခွင့်ပေးပါအောင်။မင်းကတော်တော်လဲတယ်နော်။အဲလိုမျိုးမပြောဘူးဖြစ်တယ်။အာဗြဟံကโอเคရတယ်။မင်းတို့အကောင်းဆုံးလို့မင်းထင်ပြီးတော့ရွေးတယ်ရွေးပါ။အာဗြဟံတို့ပြင်ပြီးတော့လှည့်ကြည့်လိုက်တဲ့အခါမှာဂန္ဓာရပဲရှိရဲ။သူတို့အကောင်းပါတစ်ခုမှမကြံ။တကယ်တော့လောတာပညာရှိမယ်ဆိုရဲ။ဒီလိုကျမ်းစာပြောထားတယ်အာဗြဟံကိုကောင်းကြီးပေးတဲ့သူကိုငါကောင်းကြီးပေးမယ်လို့ပြောတာအာဗြဟံကိုကောင်းတဲ့အရာဦးစားပေးပြီးတော့ရွေးခိုင်းရမှာဖြစ်တယ်အရင်ရေးကြည့်ပါတယ်မိတ်ဆွေကျမတို့အသက်တာမှာဖခင်ကောင်းကြီးပေးတဲ့သူတွေဖခင်သခင်ရဲ့ကောင်းကြီးမင်္ဂလာရှိတဲ့သူတွေကိုအကောင်းဆုံးနေပေးတတ်ဖို့အရင်ရေးကြည့်ရကျမတို့ကအကောင်းဆုံးနေကိုဖခင်ကောင်းကြီးပေးထားတဲ့လူတွေမပေးဘူးကို့အတွက်ပဲတော့အများရန်မှာဦးစားပေးတဲ့အသက်တာရှိတယ်ဆိုဘုရားထပ်ပြီးတော့ကျမတို့ကောင်းကြီးပေးလို့မရတော့ဒါကြောင့်လောတာကကောင်းကြီးနဲ့တွားလိုက်တယ်သောရုံနဲ့ဂေါမောရာမျိုးရောက်သွားတယ်အဲ့လေရောက်ကိုသူ့ဘဝကပြောင်းစံတော့တာပဲနောက်ပိုင်းမှာသူတို့ကတော့စစ်တတိလာဖမ်းသွားတာတွေကြုံရတယ်နောက်ဆုံးမှာမြို့ဟာဖျက်ဆီးခြင်းခံရတဲ့မြို့ဖြစ်လာတယ်ကောင်းကြီးနဲ့အစပြုပေမဲ့နောက်ဆုံးမှာဆုံးရှုံးသွားတယ်အဲ့တော့ကျမတို့တသက်လုံးကောင်းကြီးခံစားဖို့ဆိုဖခင်ရဲ့ principle နဲ့တော့တွားတက်ဖို့လိုတယ်။အာမင်။အဲ့တော့သူဟာကောင်းကြီးမင်္ဂလာခံစားရပြီမယ်ခဏတာပဲ။အာမင်အာဗြဟံကတော့နှလုံးသားကောင်းတယ်။အဲ့တော့ကောင်းကြီးခံစားခြင်းနဲ့ဆိုရင်ဖခင်နှစ်သက်တဲ့နှလုံးသားရှိဖို့လိုတယ်။အဲ့တော့အာဗြဟံကနော်ယံဖြစ်တဲ့နှလုံးသားမရှိဘူး။အာဗြဟံကယံမဖြစ်ခြင်းမူလောတရဲ့ကျွန်းနေနဲ့အာဗြဟံရဲ့ကျွန်းနေရံဖြစ်တဲ့အခါမှာအာဗြဟံကဝင်ပြီးတော့ဖြန့်ဖြေတာဖြစ်တယ်။အာဗြဟံကဒီရံဖြစ်တဲ့လုပ်ရက်ကိုရက်ရမယ်။မိတ်ဆွေသိလားသင်အသက်တာမှာကောင်းချီးခံစားခြင်းနဲ့ဆိုရင်ရံဖြစ်တာမလုပ်ပါနဲ့။ရံဖြစ်တဲ့နေရာဟာဘုရားကောင်းချီးပေးလို့မရဘူးဖြစ်တယ်။အဲကြောင့်မို့အာဗြဟံကသိတယ်ငါဆက်ပြီးတော့ဘုရားသခင်ကောင်းချီးပေးတာကိုလိုချင်တယ်။ငါရံဖြစ်တဲ့အရာငါ့ရဲ့အိမ်မှာနေရာပေးလို့မရ။ရံဖြစ်တဲ့အရာဟာမုန်တီးခြင်းခါတီးခြင်းချီနှောင်ခြင်း disunity ဆိုတဲ့ကွဲပြားခြင်းရှိတဲ့နေရာဖြစ်တဲ့အတွက်ဘုရားသခင်ကောင်းကြီးပေးလို့မရအောင်အဲ့တော့အာဗြဟံကသိရယ်ကောင်းကြီးမင်္ဂလာရဲ့နေရာမှောက်သိဒီနေ့မှာမိတ်ဆွေလည်းဘုရားသခင်ဒီကောင်းကြီးမင်္ဂလာရဲ့နေရာမှောက်ရရှိစေခြင်းနဲ့အာမင်ပြောပါအောင်ဟာယံဖြစ်ခြင်းကိုရှောင်မယ်အာမင်ယံဖြစ်တဲ့နေရာမှာကောင်းကြီးမလာနိုင်အဲ့တော့အာဗြဟံဟာကောင်းကြီးခံစားရတယ်လို့ပြောတဲ့ခါမှာရွှေငွေကောင်းကြီးပဲခံစားရတာမဟုတ်ပါသူဟာတရက်မှာသောရုံနဲ့ဂေါမောရာမြို့ကိုနော်မင်းကြီး၄ပါး
နဲ့မင်းကြီး၅ပါးနဲ့စစ်ပြိုင်တဲ့အခါမှာမင်းကြီး၄ပါးနိုင်ပြီးတော့တော်ရုံနဲ့ကိုမိုရမ်မျိုးတင်းသွားတယ်။အဲ့မျိုးမရှိလူတွေအုပ်စားတွေတင်းသွားတဲ့အခါမှာလောတာလည်းပါသွားတယ်။လောတာလည်းပါသွားတယ်။အကြောင်းပြောတယ်နော်။ကောင်းကြီးရှိတဲ့လူနဲ့ဆက်ပြီးတော့အတူတူသွားဖို့ရန်အတွက်လို့တယ်။ခွာလိုက်တဲ့အခါမှာစတင်ပြီးတော့ပြဿနာတွေကြုံရတော့အဲ့တော့အမှလောတာပါသွားတဲ့အခါအာဗြဟံကလေလောတာကောင်းတယ်နော်ငါ့ကိုထားခဲ့တာဟုတ်ဟမ်ဒါမှမဟုတ်လောတာကောင်းတယ်တော်သွားချင်တာလေအဲ့ဒီနေရငါမကောင်းဘူးလို့ပြောရသားနဲ့အဲ့လိုမျိုးအပြစ်တင်တာတွေမလုပ်ဖ ೇನೆ လောတာဒီအာဗြဟံဟာဘာလုပ်တလဲဆိုတော့လောတာနောက်ကိုပြန်ပြီးတော့လိုက်သွားတယ်ပြန်ကယ်ဖို့ရန်အတွက်ကြိုးစားတယ်တကယ်တော့မင်းကြီး၄ပါးနဲ့မင်းကြီး၅ပါးစစ်ပြိုင်တာမင်းကြီး၅ပါးကဒီမင်းကြီး၄ပါးမနိုင်ဘူးပြောရမယ်ဆိုရင်နိုင်ငံ၄နိုင်ငံနိုင်ငံ၅နိုင်ငံစစ်တိုက်တာလို့ပြောလို့ရတယ်စစ်အင်အားကပို့တာတယ်ပို့တာပေနဲ့မနိုင်ဘူးဘာဖြစ်လို့လဲဆိုဒီအဖွဲ့တွေကစစ်ရေးရမပို့ပြီးကျွမ်းကျင်တဲ့အတွက်နိုင်ငံတွေတောင်မှဥဆောင်ပြီးတိုက်တာမနိုင်တာကိုလေအာဗြဟံကလူ318ယောက်နဲ့လိုက်သွားတာနိုင်သွားတယ်တကယ်တော့အိုးစရာဖြစ်တယ်လူ318ယောက်ဆိုတာကစစ်တပ်တစ်ခုအင်အားလောက်တော့မရှိပါဘူးစစ်တပ်ဆိုတာလူထောင်နဲ့ချီတောင်းနဲ့ချီသိန်းနဲ့ချီရှိရတာအခုကနိုင်ငံတွေအများကြီးစုပြီးတော့တိုက်တဲ့စစ်တပ်ကတော့မနိုင်နဲ့တကယ် professional killers တွေနော်အပြင်းစားလူသက်သမားတွေဟုတ်လားလုံးဝစည်ရည်ရမှာကျွမ်းကျင်တဲ့ပုံကိုယ်တွေကိုအာဗြဟံရဲ့လူတွေဟာအနိုင်ရခဲ့တယ်။အဲ့ဒီလူတွေကလေအာဗြဟံရဲ့အိမ်မှာအာဗြဟံကိုယ်တိုင်သင်ပေးထားတဲ့သူတွေဖြစ်တယ်။ကျမနဲ့ကြူကြည့်အောင်ခပောက်ချက်ခန်းကြီးဆက်လေးငွေဆက်လေး16ပါ။အာဗြဟံဒီမိမိအကိုသားဖမ်းသောကြောင့်ကိုကြားလင်ကိုအိမ်၌ဖွား၍တွန်တင်သောသူ318ယောက်တို့ကိုစီ၍ဒဏ်မြို့တိုင်အောင်လိုက်လေ။ညအခါမိမိလူတို့ကိုခွဲ၍တိုက်စေသဖြင့်လှုပ်ကြံပြီးလင်ဓမ္မသက်မြို့မြောက်ပိုင်းဟောဘမြို့တိုင်အောင်သို့လိုက်ပြန်လေ။ရန်သူတို့တင်သွားသောဥစ္စာရှိသမျှကို၎င်းမိမိအကိုသားလောတာနှင့်သူ၏ဥစ္စာကို၎င်းမိမများနှင့်လူများကို၎င်းတဖန်ဆောင်ယူခဲ့လေ။အာမင်။အဲ့တော့အာဗြဟံကိုဖခင်ကဉာဏ်ပညာပေးတယ်။ဘယ်လိုတိုက်ရမလဲ။ဘယ်လိုမျိုးတိုက်ရမလဲဆိုဖခင်ဉာဏ်ပညာပေးတော့သူခွဲပြီးတော့တိုက်တယ်။သူ့မှာ strategy ရှိတယ် view ဟာရှိတယ်။မိတ်ဆွေသိလား။ဖခင်ကကောင်းကြီးပေးတဲ့အခါမှာငွေကြီးပဲကောင်းကြီးပေးတာမဟုတ်ဘူး။ဉာဏ်ပညာနဲ့လည်းကောင်းကြီးပေးတယ်။နီးဗျူဟာတွေနဲ့ကောင်းကြီးပေးတယ် strategy တွေနဲ့ကောင်းကြီးပေးတယ်ဖခင်ဟာကောင်းကြီးပေးတဲ့အခါမှာအောင်မြင်ခြင်းနဲ့ကောင်းကြီးပေးတယ်ရန်သူတွေကိုအောင်မြင်ရတဲ့အခွင့်ကိုရတယ်မိษွေရဲ့အသက်တာမှာရန်သူတွေကိုအောင်မြင်ရတဲ့အခွင့်ကိုရမယ်မြေကြီးပေါ်ကရန်သူတွေကိုမမြင်ရတဲ့ဝိညာဉ်ကြီးကနေပေကရန်သူတွေရောသင်ဟာဘာကြောင့်မလို့အောင်မြင်နိုင်မလဲဆိုတော့သင်ရဲ့ပုံမှာဖခင်ရဲ့ကောင်းကြီးမင်္ဂလာရှိတော့ကြပြောပါဦးဖခင်ရဲ့ကောင်းကြီးမင်္ဂလာကငါ့ကိုအောင်မြင်စေတယ်အာမင်ဖခင်ကောင်းကြီးမင်္ဂလာဆိုတာဖခင်အောင်မြင်စေခြင်းဘိတ်သိက်ဖြစ်တယ်။ဒါကြောင့်မလို့အာဗြဟံဟာနိုင်ငံငါးနိုင်ငံပေါင်းပြီးတိုက်လို့မရတဲ့ရန်သူတွေကိုသူနဲ့သူ့ရဲ့အိမ်ကလူတွေ318ယောက်သောသူတွေနဲ့ပေါင်းပြီးတော့သူဟာတိုက်နိုင်တယ်။တကယ်တော့ဒီလူတွေဟာပြောရမယ်ဆိုစစ်တပ်တွေထက်တော့မှပိုပြီးတော့ကျွမ်းကျင်သေးတယ်။အာဗြဟံ trainer ဘလောက်တော်လဲ။ဒီကအရင်ကြီးကြီးရတယ်။ကျမတို့ဟာလူတွေကိုသင်ပေးတဲ့အခါမှာတကယ်ကိုထက်တော်တဲ့သူတွေဖြစ်လာတဲ့အထိသင်ပေးခြင်းနဲ့နှလုံးသားရှိရမယ်ချို့လူတွေကဘာကြောင့်ဖခင်ကောင်းကြီးပေးလို့မရအောင်လဲဆိုတော့သူတို့ရဲ့ကောင်းကြီးသူတို့ရဲ့ပညာတွေသူများကိုပြန်မဝေမျှခြင်းနဲ့စိတ်မရှိသင်ပေးခြင်းနဲ့စိတ်မရှိဟာသင်ပေးရတာမိုးတယ်ကယိကထများတယ်စိတ်သူကမှစိတ်မဝင်စားတာစသဖြင့်ကျမတို့ကလူတွေကိုသင်ပေးရတဲ့အပေါ်မှာစိတ်မရှိဒါကြောင့်လေဖခင်ကကျမတို့ကောင်းကြီးကိုဒီလောက်ပဲပေးထားတာဘာဖြစ်လို့လဲကျမတို့ဖခင်ဘလောက်ပေးပေးသူများစီမှာပြန်မရောက်တာဖခင်ရဲ့ကောင်းကြီးဆိုတာအာဗြဟံကိုဖခင်ကောင်းကြီးပေးတာတင့်အားဖြင့်လူမျိုးတကာတို့ဒီကောင်းကြီးဖြစ်မယ်အာမင်ဒါကြောင့်ကျမပြောပါတယ်ဒီနေ့တရားဟောခြင်းခေါင်းစဉ်ကကျမတို့ကိုကောင်းကြီးခံစားရဖို့ဖခင်ဖန်ဆင်းတယ်ဒါမဲ့မှပဲရက်သွားဖို့မဟုတ်ကျမတို့အားဖြင့်ပြန်လေကောင်းကြီးဖြစ်စေဖို့ဖခင်ဖန်ဆင်းတာအာမင်အကျမတို့ဒီကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိရသူကိုယ့်ရဲ့အိမ်သူအိမ်သားတွေကိုယ့်ရဲ့ home stay သူ home stay သားတွေအသင်းသူအသင်းသားတွေပတ်ဝန်းကျင်မှာရှိရလူတွေမယုံကြည်သူတွေယုံကြည်သူအချင်းချင်းတွေကိုကျမတို့အချင်းချင်းဝေမျှဖို့လိုအပ်တယ်။သင်ပေးဖို့ရန်အတွက်လူတွေပြောပါဦးဒီနေ့ကစပြီးငါလူတွေကိုသင်ပေးမယ်။
အာမင်စတဲ့မျိုးအဲ့နှလုံးသားမွေးပါဖယားခင်သာပြည့်တဲ့ကိုကောင်းကြီးပေးလာလိမ့်မယ်တင်းကောင်းကြီးတွေကမတူဘဲနဲ့တိုးပွားလာတာတင်မြင်ရလိမ့်မယ်ဘာဖြစ်လို့ဖယားကျမကိုကောင်းကြီးပေးလဲဆိုတော့ကျမရဲ့အသက်တာကိုကျမအတွက်ပဲကျမအသက်မရှင်လူတွေအတွက်ကျမအသက်ရှင်လူတွေကိုကျမပြန်ပြီးတော့အစေခံတယ်ခရစ်တော်ဖယားတို့ပေါ်မှာအလိုရှိရဲ့အရာပြည့်စုံလာဖို့ရန်အတွက်ကျမနှလုံးသားတကားကိုဖွင့်ထားတယ်ဒါကြောင့်ဖယားကကျမကိုကောင်းကြီးပေးလို့ရတာဖြစ်တယ်အာမင်အဲ့တော့အာဗရန်ကဒီလိုနှလုံးသားရှိအတွက်ကောင်းကြီးခံစားရတယ်ဒီလိုမျိုးသူအောင်မြင်ပြီးတဲ့အခါမှာဒီအခန်းကြီး14မှာဘယ်သူနဲ့တွေ့လဲဆိုတော့မေလခိဇေဒက်နဲ့လမ်းမှာတွေ့အဲ့တော့မေလခိဇေဒက်ကသူ့စီကိုလာတယ်ငွေ18ကနေ20မှာကပောက်ချံခန်းကြီး14ငွေ18နဲ့20ဖတ်ကြည့်ရအောင်အမြင့်ဆုံးသောဘုရားခင်ယစ်ပရောဟိတ်ဖြစ်သောရှာလင်မင်းကြီးမေလခိဇေဒက်ဒီလေမုန်နဲ့စပြည့်ကိုဆောင်ခဲ့ပြီးနေကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားခင်သည်အာဗြဟံအားကောင်းကြီးပေးတော်မူပါစေသောဟုအာဗြဟံကိုကောင်းကြီးပေး၍သင်၏ရန်သူတို့ကိုသင်၏လက်၌အပ်တော်မူသောအမြင့်ဆုံးသောဘုရားသည်မင်္ဂလာရှိတော်မူစေတည်းဟုမွတ်ဆို၏အာဗြဟံသည်လည်းဥစ္စာရှိသမျှတို့ကိုထုံမင်းအားဆေဖို့တဖို့လှူလေ၏အာမင်အဲ့ဒီမှာမေလခိဇေဒက်သည်အာဗြဟံစီရောက်လာပြီးတော့ကောင်းကြီးပေးတယ်ဟာလေလုယဘာပြောလဲအမြင့်ဆုံးသောဘုရားခင်သည်အာဗြဟံအားကောင်းကြီးပေးတော်မူပါစေတော့ဖယားခင်ဒီလူကိုကောင်းကြီးပေးခြင်းနဲ့ခုနပဲကောင်းကြီးခံစားရပြီရန်သူတွေအောင်မြင်ပြီအခုလမ်းမှာလာတဲ့ထပ်ပြီးတော့ဖယားခင်ကောင်းကြီးပေးစကားကိုစိုးတယ်ဖယားခင်မိတ်ဆွေနဲ့ကျမကိုကောင်းကြီးပေးဖို့ရန်အတွက်အငြင်းထဲမှာစိုင်းပြင်းနေတော်သူဖြစ်တယ်ထပ်ပြီးတော့ကောင်းကြီးပေးခြင်းသေးတယ်ပြောပါဦးဖယားခင်ထပ်ပြီးတော့ကောင်းကြီးပေးခြင်းသေးတယ်ဟာလေလုယအဲ့တော့သမေအာဗြဟံကအရင်ကိုပါနဲ့တယ်။ကောင်းကြီးမင်္ဂလာနဲ့ဘာနဲ့ချိတ်ဆက်နေလဲဆိုတော့အာဗရန်ကောင်းကောင်းမသိဘူး။အဲ့တော့အာဗရန်ကဘာလုပ်လဲဆိုမေလခိဇေဒက်ကိုဆယ်ဖို့တဖို့ပေးတယ်။ကောင်းကြီးမင်္ဂလာနဲ့ဆယ်ဖို့တဖို့ဟာအငြင်းရမ်းမှာ connection ရှိတယ်။ချိတ်ဆက်မှုရှိတယ်။ဒါကြောင့်မလို့မာလခိကျမ်းထဲမှာပြောတယ်။သူတို့ဟာဆယ်ဖို့တဖို့ဟာအိမ်တော်ကိုယူလာမယ်။ဆိုရင်ကောင်းကင်ရဲ့ဗရင်တကားတွေကိုဖွင့်ပြီးကောင်းကြီးမင်္ဂလာအကုန်စင်သွန်းလာမည်မသွန်းလာမည်ကိုစုံစမ်းကြပါအာမင်ကောင်းကြီးမင်္ဂလာနဲ့ဆေဖို့တဖို့ဟာချိတ်ဆက်နေတယ်ဒါတော့ကျွန်တော်တို့သိဖို့လိုတယ်လူကျိုးတွေကဖခင်ကောင်းကြီးပေးတာတော့ခံစားကြတယ်ဒါပေမဲ့ဆေဖို့တဖို့မပေးချင်အာဗြဟံကအဲ့ဒီကောင်းကြီးပေးစကားလေးကြားဒီနေရာမှာတော့တကယ် deeply ကျွန်တော်တို့ထပ်ပြီးတော့လေ့လာမယ်ဆိုရင်တော့ဖခင်ကအာဗြဟံကိုဘာပြောတာလဲဆိုတော့အာဗြဟံနဲ့သင်ကညီကြီးတစ်ခုလုံးဟာသင်ရဲ့အမွေဖြစ်လာမယ်လို့အာဗြဟံကိုပြောတာဖြစ်တယ်တကယ်လေးဖြစ်လာခဲ့တယ်။သူ့အားဖြင့်သူ့ရဲ့မျိုးနွယ်ရဲ့ဆင်းသက်လာတဲ့တနေ့မှာယေရှုခရစ်တော်အားဖြင့်မျိုးကြီးတစ်ခုလုံးဟာဖယားသခင်ရဲ့လူတွေဖြစ်လာတယ်။အာတနည်းအားဖြင့်ပြောမယ်ဆိုအာဗြဟံရဲ့အမွေတွေဖြစ်လာ။မျိုးကြီးတစ်ခုလုံးကသင်ရဲ့ပိုင်မဲ့အရာဆိုသင်သိမယ်ဆိုရင်ဆေဘူးတို့ဖို့ဆိုသင်တော့ဘာမှမဟုတ်တော့။ငါကောင်းကြီးအများကြီးရအောင်မှာအဲ့ဒီအတွက်ဒီဟာပေးရတာဘာမှမဟုတ်။ကျမတို့ဒီသိဖို့လိုတယ်ခုပိုင်ဆိုင်ထားတဲ့ຢာတွေကဖရားအရာဖြစ်တယ်ဖရားကိုပြန်ပေးတာအဲ့ဒီအပြင်ထပ်ပြီးတော့တိဖို့လိုတဲ့ຢာငါ့ကိုဖရားခင်ဒီလောက်ပဲကောင်းကြည့်ပေးတာမဟုတ်ကောင်းကြည့်အများကြီးထပ်ပေးဦးမှာဒါကြောင့်မလို့ငါရှိနေတဲ့အရာလေးကိုငါမဝတ်ထားငါဖရားကိုပြန်ပေးမယ်ဖရားခင်အလိုတော်အတွက်ဖရားလူတွေအတွက်ငါပြန်လေပြီးတော့စိုက်ပြုံးမယ်အာဗြဟံကဒါကြောင့်မလို့မေလခိဇေဒက်ကိုထိုမင်းအားဆေဖို့တဖို့လှူလေအာဗြဟံပြီးတယ်အဲ့မှာသူဟာကောင်းကြီးမင်္ဂလာတကားဟာဘာလဲဆိုတာကိုသဘောပေါက်ပြီးတော့ထဲ့တယ်ဆိုတာမြင်ရအဲ့နောက်မှာဆက်ပြီးတော့အာဗြဟံကသောတော်မင်းနေနဲ့ပြန်တွေ့တယ်နော်သောတော်မင်းနဲ့ပြန်တွေ့တဲ့အခါသောတော်မင်းကပြောတယ်အာယေရှုတင်နေပေါ့အာဗြဟံမင်းဒီလိုတိုက်ပေးတဲ့အတွက်ယေရှုတင်နေလူတွေတော့ကျွန်တော်ကိုပြန်ပေးပါတိုက်လို့ရလာတဲ့ဥစ္စာပစ္စည်းရောယူပါဆိုပြီးတော့သောရုံမင်းကပြောတယ်တကယ်တော့အရင်ပေးခြင်းလို့လို့မဟုတ်ပါဘူးအာဗြဟံလည်းကြောက်လို့လည်းပါတယ်ဘာလို့လဲဆိုတော့ဟိုမှာသူတို့မတိုက်နိုင်နေခြင်းသူတွေအာဗြဟံနဲ့သူ့လူတွေကသွားတိုက်ခဲ့တာဆိုတော့ဒါပေမဲ့အာဗြဟံပြန်ပြောရစကားလေးသိကောင်းတယ်အငယ်22ကနေ24မှာကပောက်ချံခန်းကြီး24အငယ်22 24အာဗြဟံကမင်းကြီးဒီအာဗြဟံကိုငါရတတ်စေပြီဟုပြောစရာမရှိစေခြင်းကလူလင်တို့ဒီစားပြီးတော့အရာကို၎င်းကျွန်ုပ်နဲ့အတူလိုက်လာတော့အာနေရာ
အေရှာကောလာမန်ရီတို့ဒီမိမိတို့အဖို့ကိုယူစေခြင်းဟာအခွင့်ပေးသဖြင့်တို့ရူတော်အဖို့ကိုလကောင်းထားရွေးမင်းကြီးဥစ္စာအချီတမြင်ဖြစ်စေချိန်နှင်းကြိုးတပင်မြင်ဖြစ်စေတစုံတစ်ခုကိုမြငါမယူဟုကောင်းငင်မြေကြီးရှင်အမြင့်ဆုံးသောဘုရားခင်ထာဝရဘုရားရှေ့တော်၌ကျွန်တော်ဒီလက်ကိုချီ၍အဒိဋ္ဌံပြုပါပြီဟုတောတော်မင်းကြီးအားပြောဆိုလေအာမင်အဘရန်ဘာပြန်ပြောလေသီးလားတောတော်မင်းကြီးကျွန်တော်ခမည်းရဲ
ဘာကြောင့်မို့လို့လဲဆိုတော့အာဗြဟံကိုငါကောင်းကြီးပေးလို့အာဗြဟံကအခုလိုချွဲဝလာတာချမ်းသာလာတာအနာဂတ်မှာကျွန်တော်ပြောစရာအကြောင်းမရှိအောင်တဘူကတော့ကျွန်တော်ကောင်းကြီးရဖျားပေးတာလို့ပဲပြောစီချင်တယ်ဖျားသခင်ကပဲငါရဲ့ကောင်းကြီးအရင်အမြင့်ဖြစ်တယ်လို့အာဗြဟံဟာပြောနေခြင်းဖြစ်တယ်ဖျားကံပဲငါရဲ့ကောင်းကြီးအရင်အမြင့်ဖြစ်တယ်လို့လောကကသိစီချင်တယ်ငါရဲ့သားမီးတွေကသိစီချင်တယ်မေဆွေကျမတို့ဒီသိဖို့လိုတယ်ကျမတို့ရဲ့ကောင်းကြီးအရင်အမြင့်ဟာဖရာသခင်ဖြစ်တယ်အဲ့ဒီပုံမှာဝါကြွားပါအချို့လူတွေကတက်ရှင်တယ်သူတို့ရဲ့ကောင်းကြီးအရင်အမြင့်ကတစုံတယောက်လိုလိုတနည်းအားလိုလိုအလုတ်လိုလိုဘာလိုလိုမေဆွေအဲ့ဒီအရာတွေကသင်ရဲ့ကောင်းကြီးအရင်အမြင့်တွေဖြစ်ချင်လားဒါပေမဲ့ဖရာသခင်ကပဲသင်ရဲ့ကောင်းကြီးအရင်အမြင့်ဖြစ်စေချင်လားဖရာကျမတို့အမှုတော်ဆက်ဆောင်တဲ့အခါမှာသင်ပေးတယ်ဇာရိုင်းငါမင်းကောင်းကြီးအရင်အမြင့်ဖြစ်မယ်ဘေဒုစီရမှာပတ်စံလာဖို့မမျှော်လင့်နဲ့ကျွန်မအခုအမှုတော်ဆောင်12နှစ်ရှိပြီတခါမှဟိုလူငါ့ကိုအလူငွေပေးရင်ကောင်းမှာပဲလို့မစင်စားဘူးဘာကြောင့်မို့လို့လဲဆိုဖခင်ကျွန်မအလိုသင်ထားပေးလို့အမြဲတမ်းမှကျွန်မလိုအပ်တဲ့ချိန်တိုင်းမှာကျွန်မစုပဲတောင်းတယ်ဘေဒုကမှကျွန်မအလူငွေမကောက်ဘူးကျွန်မအစင်မပြေလို့အင်္ဂလခမပေးနိုင်လို့မိသားကမပေးနိုင်လို့မိသားစုကြောင်းစည်မပေးနိုင်လို့ဘာလို့တခါမှဘေဒုစီမှာကျွန်မမတောင်းဘူးဖြစ်တယ်မေးကြည့်လို့ရတယ်ကျမရဲ့အတင်းသားတွေကျမအတွက်ကျမတခါမှအလုံးဝမကောက်ဘူးဘာကြောင့်လဲဆိုလူတွေကျမကိုကောင်းကြီးပေးမှကျမကောင်းကြီးရမယ်ဆိုပြီးဘဝမျိုးဖခင်ကျမကိုမတော်စေခြင်းကြိုးပြောပြီးသားဖြစ်တယ်ကျမအဲ့ဒီအတွက်ကြောင့်မလို့ကျမရဲ့ကောင်းကြီးမင်္ဂလာဟာသာရဖခင်ပဲဖြစ်တယ်ကျမသာရဖခင်စီရဲ့ပဲမျှော်လင့်တယ်အခုချိန်ထိဖခင်ကကျမကိုကြွယ်ဝစွာကောင်းကောင်းကြီးပေးတယ်လိုအပ်ချိန်တိုင်းမှာအမြဲတမ်းထောက်ပံ့နေဖခင်ဖြစ်တယ်ဟာလေလုယာအာမင်ရောကျမတို့လူတစုံတစ်ယောက်ကိုမှီခိုပြီးတော့အသက်မရှင်ပါနဲ့နေရတနေရကနေပြီးတော့သင်ကောင်းကြီးမင်္ဂလာလာတယ်လို့မမြင်ပါနဲ့။သာရဖရာကသာသင်ကောင်းကြီးမင်္ဂလာကိုဖြစ်စေတော်သူ။သာရဖရာကသာသင်ကောင်းကြီးမင်္ဂလာရဲ့အရင်အမြင့်ဖြစ်တယ်။အာမင်။အဲ့တော့အာဗြဟံကကောင်းကြီးဖြစ်တယ်။ဒါပေမဲ့ဖရာကသူ့ပြောတယ်အာဗြဟံမင်းအခုကောင်းကြီးဖြစ်တယ်။ဒါပေမဲ့မင်းကတားပေးအောင်မယ်။အဲ့တော့ကောင်းကြီးမင်္ဂလာဆိုတော့နောက်မျိုးဆက်တွေအထိဖရာခင်ကလက်ဆင့်ကမ်းပေးစေချင်တယ်။အာမင်သင်ကောင်းကြီးမင်္ဂလာဟာဘလောက်ထိကြီးမားမလဲဆိုသင်မှာပဲမရက်သွားဘူး။နောက်မျိုးဆက်တွေအထိကောင်းကြီးခံစားရလိမ့်မယ်။ပြောပါနောက်မျိုးဆက်တွေဟာကောင်းကြီးခံစားရမယ်။အာမင်ဘာကြောင့်လဲဆိုတော့သင်ယုံကြည်ခြင်းသင်စက္ကတ်ခြင်းဖရာအပေါ်မှာနာခံခြင်းတွေဟာနောက်မျိုးဆက်တွေအထိမျိုးဆက်အထောင်အတောင်းတိုင်အောင်ဖခင်ကပြန်လေပြီးတော့ကောင်းကြီးပေးအောင်မှာဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့အာဗြဟံရဲ့အာဗြဟံနမိတ်လက္ခဏာနဲ့ဒါဣဇက်ကိုရလာတယ်ဒီကြောင့်တော့ကျွန်မအသေးစိတ်မပြောတော့ဘူးဒီကြောင့်မှလည်းဖခင်ရဲ့ကောင်းကြီးမင်္ဂလာရဲ့အလုလုချင်းတွေအများကြီးရှိသေးတယ်ဒါပေမဲ့ကျွန်မဣဇက်ရဲ့အကြောင်းအနည်းငယ်ပြောချင်တယ်အဲ့တော့အာဗြဟံဒါဣဇက်ကအာဗြဟံရဲ့ယုံကြည်ခြင်းနဲ့ကောင်းကြီးခံစားရတာတွေကိုသူဟာကြားရတယ်သူတို့အချို့အရာတွေတော့မြင်ရတယ်ဒါပေမဲ့အချို့အရာတွေတော့သူမမြင်ခဲ့ရအောင်အဖေရဲ့ပြန်ပြောတဲ့အရာတွေကိုသူကြားရတယ်ဘလိုမျိုးဖခင်ကသူ့ကိုကောင်းကြီးပေးတဲ့အကြောင်းကျွန်တော်ဒီလိုမင်းကြီးလေးပါကိုတွားပြီးတော့ဘလိုတိုက်ခဲ့တဲ့အကြောင်းမျက်နှာသားနဲ့ကောင်းကြီးမင်္ဂလာနဲ့ဘလိုငွေကြေးတွေရတဲ့အကြောင်းဒါပေမဲ့ဖခင်ကပဲသူ့ကိုကောင်းကြီးပေးတယ်ဆိုတဲ့အကြောင်းနဲ့အများကြီးအာဗြဟံပြန်ပြီးတတ်သိခံတဲ့ယောက်ကြားဘာလို့ဆိုသူ့တားကိုနော်တားဆိုတော့အရင်ချစ်တဲ့အတွက်သူကဖះနဲ့ပတ်သက်ပြီးတော့လေပြန်တင်ပေးတတ်တယ်လူဖြစ်တယ်လို့လေကျမ်းစာကရေးထားတာဖြစ်တဲ့အတွက်အာဗြဟံပြောပြမှာပဲဣဇက်ကိုသူ့ရဲ့ဘဝတစ်ခုလုံးမှာဖះလုတ်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြန်ပြောပြတယ်သူ့ဣဇက်ကိုဘလို့ရလာတယ်လေဆိုတဲ့အကြောင်းနော်အဲ့တော့ဣဇက်ကနမိတ်လက္ခဏာတွေအများကြီးသူကကြားဘူးတယ်သူကိုယ်တိုင်လေးမြင်ဘူးတယ်တည့်ရမှာသူ့ဖះသူ့ကိုတောင်းဖို့သွားမယ်ဆုတောင်းဖို့သွားမယ်ဆိုပြီးသူ့တားကိုခေါ်သွားတယ်ရစ်ပူဇော်ဖို့သွားတယ်လို့ပြောပေမဲ့သိုးလည်းမပေါ့။ထင်းပါတယ်မိပါတယ်ဒါပေမဲ့သိုးမပေါ့။အဲ့ဒီခါမှာသိုးကမေးတယ်အဖေသိုးရစ်ပူဇော်မဲ့တရိษံကဗမာလေလို့မေးတဲ့အခါအဖေကယုံကြည်ခြင်းနဲ့ပြန်ဖြေတယ်။ဖခင်သခင်ပြန်စင်ပေးမယ်။ဒါပေမဲ့တကယ်တမ်းတော့အဲ့ဒီသိုးလေးကသူ့ပဲဖြစ်တယ်။ဣဇက်ဟာသူ့အဖေဖခင်သခင်ရဲ့တောင်းဆိုမှုကြောင့်တောင်ပေါ်မှာရစ်ပူဇော်ခြင်းခံရတော့မှာ။သူက
อิสกะตู้อเผยโลเวตู้อเผยเปียวเกเรพยาเนปัตตะเตอาจารย์นี่ตู้หาจาเกเรไอ้ตัวจังพยาทะคินตองโซลาเดคามาตู้มะญินมูไอ้ยิบลินมอมาตู้โกไรตัดไลเดอเผยอ่ะตู้โตตัดพ่อยันด้วยด้าหวยเรที่ตู้หามะยงมูผิดเดบาโอปုံซองเลยสู้ตะนี่มาจมารุด้วยอติคันเนทะคินเยชูคริสต์อปုံซองเลยทะคินเยชูคริสต์อหาจมารุด้วยอติคันเนคามา willingly ตู้เยอโลรอคมี้รอเยอโลโกวินคันปี้รอโกไรโกจาနှလုံးသားဖွင့်လျက်ကျမတို့အတွက်အသေးခံပေးခဲ့တာဖြစ်တယ်။ဒီလိုပဲအိဇက်ဟာလည်းဖယားကိုသူယုံတယ်။သူ့အဖေပြောခဲ့တဲ့ဖယား။ထာဝရဖယားဟာသစ္စာရှိတယ်။ဂတိတည်တယ်။အိဇက်အားဖြင့်သင်မျိုးနဲ့တည်မယ်လို့ပြောခဲ့တဲ့ဖယားရဲ့ဂတိတော်ကိုသူတို့နှစ်ဦးစလုံးအဖေရောသားရောဟာယုံကြည်ပြီးတော့မျှော်လင့်နေတယ်။ဒါပေမဲ့ဖယားပြောတဲ့အတိုင်းလုပ်ဖို့လည်းအဆင်သင့်ဖြစ်နေတယ်။အာဗြဟံနောင်တရတဲ့မျက်လုံးတစ်ခုမှမရှိပါဘူး။ဖခင်သခင်အတွက်ပေးရမယ်ဆိုသူ့သားကိုပေးဖို့အစဉ်သက်မယ်။အဲ့လိုဓာတ်ကိုရွေထားတဲ့အချိန်မှာဖခင်သခင်ပြောတယ်အာဗြဟံမင်းရဲ့လက်ကိုရက်လိုက်ပါ။မင်းငါ့အတွက်တကယ်ပေးမယ်ဆိုတာငါသိတယ်။အဲ့တည်းဟိုမှာခြုံမှာညှိနေတဲ့တိုးလေးကိုဣဇက်ရဲ့ကိုးစားပူဇော်ပါ။အဲ့ဒီတိုးလေးဟာတရက်မှာကျမတို့အတွက်အသေးခံမဲ့သခင်ယေရှုခရစ်တော်ဘုရားကိုပုံဆောင်တယ်။အာမင်။အဲ့တော့ကျမတို့အဲ့လိုမျိုးပြီးတဲ့အခါမှာဖခင်ဟာဘာပြောလဲဆိုရင်ကျမနဲ့တူကြည့်အောင်ကပောက်ကျန်ခန်းကြီး22အငယ်15ကနေ18မှာတပန်ထာဝရဘုရားကြီးကောင်းငင်တမန်ကြီးကောင်းငင်ဘော်ကအာဗြဟံကိုခေါ်လျက်သင်သည်ဤအမှုကိုပြု၍သင်ဤသားသင်၌တယောက်ထီးသောသားကိုငါအာမငင်းသောကြောင့်ငါသည်သင်ကိုအစင်အမြဲကောင်းကြီးပေးမည်ဟာလေလုယဖခင်ဘာထက်လို့လဲအာဗြဟံကိုထပ်ပြီးတော့ကောင်းကြီးပေးတယ်ဟာလေလုယကျမတို့ဒါကြောင့်မလို့ကောင်းကြီးမင်္ဂလာသည်တိုးပွားနိုင်တယ်အဲကြောင့်ငါတို့လောက်ကောင်းကြီးရပြီကျေနပ်နေပြီမဟုတ်ပါဘူးဖခင်တင့်ကိုထပ်ပြီးကောင်းကြီးပေးခြင်းသေးတယ်ပြောပါအောင်ကျမနဲ့တူဝင်ခံပါအောင်ဖခင်ငါ့ကိုထပ်ပြီးကောင်းကြီးပေးခြင်းသေးတယ်အာမင်ဒါပေမဲ့ကျမတို့ဘက်ကနေပြီးသူ့ရဲ့ဂတိတော်ကိုယုံကြည်ဖို့လိုတယ်အာဗြဟံဣဇက်ကိုပေးလိုက်ရမယ်ဆိုပေမဲ့သူ့နှလုံးသားထဲမှာယုံနေတဲ့အရာပါလေဖခင်ဟာဂတိတည်တယ်ဖခင်ဟာပြင်ဆင်ပေးမယ်ဒါကြောင့်မလို့အဲ့နေရာကိုသူကယေဟောဝါယည်ရည်လို့ထာဝရဘုရားကိုသူဟာနာမတော်ကိုတမုတ်တယ်ထာဝရဘုရားနာမကိုသူကြွေးကြော်တဘောကထာဝရဘုရားထောက်ပံ့သောအရှင်ဖြစ်တယ်ဘုရားကဂတိတည်တယ်ဘုရားဟာထောက်ပံ့တယ်ကောင်းကြီးမင်္ဂလာဟာဘုရားသခင်ထောက်ပံ့ခြင်းဖြစ်တယ်အာမင်သူဟာအဲ့ဒီအတွက်ကြောင့်ဘုရားသူ့ကိုပြောတယ်တင့်ကအစင်အမြဲကောင်းကြီးပေးပြီတင်းအမျိုးနယ်ကိုကောင်းငင်ကျယ်ခဲ့သူလကောင်တမုတ်တွေကသဲလုံးခဲ့သူလကောင်အစင်အမြဲပွားများစေမည်တင်းအမျိုးနယ်သည်ရန်သူတို့၏တကားများကိုအစိုးရလိမ့်မည်အာမင်ရန်သူတွေအောင်မြင်ခြင်းကောင်းကြီးဖြစ်တယ်တင်းအမျိုးနယ်အပြင်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုငါဤစကားကိုတင်နာထောင်သောကြောင့်ငါသည်ကိုတိုင်တည်၍ကျင့်ဆိုဤဟုသာရဖျား၏အမိန်တော်ကိုဆင့်ဆိုလေ၏ဘုရားသခင်ကသူ့ကိုယ်သူတော်မှာကျင့်ပြီးတော့အာဗြဟံကိုကောင်းကြီးပေးပဲအာဗြဟံမင်းအပေါ်မှာကောင်းကြီးမင်္ဂလာတည်ရမယ်ငါကိုယ်ကကျင့်တယ်ဒီကောင်းကြီးမင်္ဂလာဟာငါကိုယ်တိုင်တက်တည်ထူမဲ့ကောင်းကြီးမင်္ဂလာဖြစ်တယ်အာမင်အဲ့တော့ဣဇက်ဟာဒီအကြောင်းအရာသူ့မျက်စိနဲ့မြင်ခဲ့ရတယ်အဲ့ဒီ prophet future သူ့ကိုယ်တိုင်ကြားခဲ့ရတယ်အဖေနဲ့အတူတူသူ့အနားမှာရှိနေတယ်ဘုရားသခင်ရဲ့ဂတိတော်ဘုရားရဲ့ကောင်းကြီးမင်္ဂလာကိုဣဇက်ဟာယုံတယ်ဒါကြောင့်တရက်မှာသူတို့ရဲ့နေတိုင်းနဲ့နေရမှာအစာခေါင်းပါခြင်းဖြစ်တယ်အဲ့တော့သူတို့ကအေဂုတုပြည်ကိုသွားမလို့လုပ်တဲ့အခါမှာဖခင်ပြောတယ်လမ်းမှာမသွားနဲ့အခုနေနေတဲ့ဖလတိပြည်မှာပဲနေပါငါတင့်ဘက်မှာနေပြီးကောင်းကြီးပေးမယ်ဆိုပြီးဖခင်သူ့ကိုပြောလာတယ်အဲ့ခါမှာဣဇက်ကနားထောင်တယ်နားထောင်ပြီးတော့အဲ့နေရမှာနေတယ်ဖခင်ကသူ့ကိုဘာပြောလဲဆိုလာတွေ့ပြီးတော့ပြောတယ်เนาะကျွန်မဖတ်စီခြင်းနဲ့ကပောက်ကျန်ခန်းကြီး26အငယ်1ကနေ9မှာဖြစ်တယ်ထာဝရဘုရားသည်သူ့အားထင်ရှားပြီးသင်သည်အေဂုတုပြည်သို့မသွားနဲ့ငါပြောလက်တန်တော့ပြည်၌နေလို့ယခုဤပြည်၌တဲခိုရင်နေလို့တင့်ဘက်မှာငါနေ၍ကောင်းကြီးပေးမည်အကြောင်းမူကားသင်နဲ့သင်အမျိုးနွယ်အားဤပြည်ရှိသမျှတို့ကိုငါပေးမည်သင်အဘအာဗြဟံအားငါချိန်ဆိုသောစကားရှိသည့်အတိုင်းငါပြုမည်သင်အမျိုးနွယ်ကိုကောင်းငင်ကျယ်ကဲ့သို့များပြားစေမည်ဝါးဟာလေလုယအားလုံးအဘဣဇက်ကိုကောင်းကြီးပေးနိုင်အချိန်မှာအာဗြဟံမရှိတော့ဣဇက်ပဲရှိတော့တယ်ဣဇက်ကိုဖျားခင်ကိုယ်တိုင်ကောင်းကြီးပေးတယ်သင်ဘိုးဘေးတွေကောင်းကြီးမှာပဲမိခိုးဖို့မဟုတ်မှန်ပါတယ်သူတို့ရဲ့ကောင်းကြီးမင်္ဂလာကိုလည်းသင်ခံစားရမယ်ဒါဟာဖျားခင်သင်ကိုခံစားစေချင်တယ်ဒါမဲ့သင်ကိုယ်တိုင်ကိုလည်းဖျားခင်ဟာကောင်းကြီးပေးမယ်တင်နားထောင်မယ်ဆိုရင်တင်ဖះကိုယုံကြည်မယ်ဆိုရင်ဖះကိုတင်ကိုးစားမယ်ဆိုရင်ဖះကိုယိုသိမယ်ဆိုရင်ဖះကတင်ကိုယ်တိုင်ကိုလည်းကောင်းကြီးပေးလိမ့်မယ်။ဘာပြောလဲ?တင်းအဘအာဗြဟံအားငါကျင့်ဆိုသောစကားရှိသည့်တိုင်ငါပြုမည်။တင်းအမျိုးနွယ်ကောင်းငင်ကျဲကဲ့သို့ငါများပြားစေမည်။တင်းအမျိုးနွယ်အားဖြင့်လည်းဤပြည်ရှိသမျှတို့ကိုငါပေးမည်။တင်းအမျိုးနွယ်အားဖြင့်လည်းလူမျိုးပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်။ဟာလေလုယာ။အကြောင်းမူကားအာဗြဟံသည်ငါစကားကိုနားထောင်၍ငါစီရင်ထားသမျှပြည့်ပြည့်ညက်အမျိုးမျိုးတို့ကိုစောင့်ရှောက်သည်အဖေရဲ့ပြည့်ညက်တွေကိုစောင့်ရှောက်ခြင်းကသားသမီးတွေကိုကောင်းကြီးခံစားစေ
အာမင်ဒါကြောင့်ကျွန်မပြောတယ်ကောင်းကြီးမင်္ဂလာဟာနောက်မျိုးဆက်တွေကို lesson လွှဲပေးလို့ရတဲ့အရာဖြစ်တယ်အိမ်နေကားတွေသင် lesson လွှဲပေးလို့ရတယ်ဒါပေမဲ့အဲ့ဒါထပ်ပိုကောင်းတဲ့အရာပါလေသိလားကောင်းကြီးမင်္ဂလာဖြစ်တယ်အိမ်နေကားတွေကဈေးတက်သွားတာမော်ဒယ်အောက်သွားတာရှိသေးတယ်ဈေးကျသွားတာဟလာရှိသေးဒါပေမဲ့ကောင်းကြီးမင်္ဂလာကတော့ပူပူပြီးတာရွေးကြီးလာတာဖြစ်တယ်။ဤသက်ဟာဘယ်လောက်ထိကောင်းကြီးခံစားရလဲဆိုရင်အဲ့ဒီအစာခေါင်းပါတဲ့နေရာမှာသူမျိုးစေ့ကျဲတာအစတရာကောင်းကြီးခံစားရတယ်။အစတရာပြန်လဲပြီးတော့ရိတ်သိမ်းရတယ်။ဟာလေလုယာအာမင်။ဤသက်ဟာအလွန်စည်းစိမ်ကြီးပွားတိုးတက်လျက်အဥ္စာများပြားစွာဖြစ်လေ၏။ကပောက်ကျန်ခန်းကြီး26အငယ်7ကနေ15မှာကျွန်တော်တို့မြင်ရတယ်။သိုးစုနွားစုများကျွံများနဲ့ပြည့်စုံကြွယ်ဝ၏။ထို့ကြောင့်ဖိလိတိလူတို့သည်သူ့ကိုညူစုကြ၏။လူတွေတော့မနာလို့ဖြစ်ရတဲ့အထိဖြစ်တယ်။သူကအရန်ကိုကြွယ်ဝလုံးလို့လူတွေကသူ့ကိုတစ်ချိန်လုံးပြဿနာလိုက်ရှာတယ်။အမှားလိုက်ရှာတယ်။သူလုတ်တဲ့အရာတွေမှာလိုက်ပြီးတော့ support touch လုပ်တယ် support touch ဆိုတာလိုက်ပြီးတော့အနှောက်ယှက်ပေးတယ်သူ့ကို။နောက်သူအဖေရဲ့ရေတွင်းတွေကိုလိုက်ပြီးတော့တဲရင်းနဲ့ပြန်ဖို့တဲ့အရာတွေလုပ်တယ်ဒါပေမဲ့အီဇာဟာခရုမဆိုင်ဘူးဖြစ်တယ်အဲ့လိုတွေနဲ့ရံပြန်မဖြစ်ဘူးသူ့အဖေလိုပဲကောင်းကြီးခံစားရတဲ့သူရဲ့နှလုံးသားရှိတယ်ရံပြန်မဖြစ်ဘူးထပ်ပြီးတော့သူဟာနောက်တနည်းအောင်ရွှေ့တယ်ဖခင်မတော်ခိုင်းနေဆိုရဲအေဂုတုပြီကိုလုံးဝမတော်အောင်တကယ်တော့အေဂုတုပြီကအဲ့အချိန်မှာအယံကိုအစဉ်ပြေနေတဲ့အချိန်ဖြစ်တယ်ဒါပေမဲ့အာဗြဟံအီဇာအာဗြဟံလိုမျိုးမမားတော့အီဇက်ကိုဖခင်ပြောတဲ့အတိုင်းပဲသူဖခင်ထားတဲ့နေရာမှာသူဆက်နေတယ်အဲ့နေရာမှာသူကောင်းကြီးခံစားရတယ်တပြေရွှေ့တယ်လူတွေလိုက်ပြီးတော့နှောက်ရှက်တယ်နောက်တနည်းအားပြန်ရွှေ့တယ်နောက်ဆုံးမှလူတွေကသူ့ကိုညူစုပြီးမောင်းထုတ်တဲ့လူတွေသူ့ကိုအနှောက်ရှက်လိုက်ပေးတဲ့သူတွေကသူနဲ့လာပြီးတော့မိတ္တဟာယဖွဲ့ရတဲ့အခြေအနေတွေဖြစ်လာတယ်အာမင်မိတ်ဆွေဖခင်မိတ်ဆွေအဲ့လိုဘဝမျိုးကိုပို့ပေးချင်တာဖြစ်တယ်ဟာလေလုယာသင်ကိုဖခင်ကောင်းကြီးပေးခြင်းနဲ့သင်ခံစားမယ့်ကောင်းကြီးမင်္ဂလာတည်တည်လေးမဟုတ်ဘူးသင်ကိုညူစုတဲ့လူတွေရတာမှပြန်လည်ပြီးတော့သင်အောင်မဝင်ခံလာရတဲ့အထိသင်ရဲ့ကောင်းကြီးမင်္ဂလာကိုအသိမှတ်ပြုရတဲ့အထိအိဇက်ကိုပြန်လည်ပြီးတော့မိတ္တဟာလာဖွဲ့ရတယ်ဘယ်သူတွေလဲသိလားနိုင်ငံရဲ့ဘယင်းတွေဘိုးချုပ်တွေတနည်းအားဖြင့်ပြောရမယ်ဆိုရင်နိုင်ငံတနိုင်ငံအမြင့်ဆုံးသောလူတွေကအိဇက်ရဲ့ကောင်းကြီးမင်္ဂလာကိုကြောက်ရတယ်အိဇက်ရဲ့ကောင်းကြီးမင်္ဂလာကိုအံ့ဩရတာဖြစ်တယ်ဟာလေလုယာဘယ်သူပဲသင်မနာလို့ဖြစ်ပါစေသင်ကတော့ဆက်ပြီးကောင်းကြီးခံစားနေရအောင်မှာဖြစ်တယ်ချို့လူရဲ့ပြောကျွန်တော်မနာလို့ဖြစ်နေကြမိစေသူတို့မနာလို့ဖြစ်တာသင်ကောင်းကြီးမင်္ဂလာမထိခိုက်စေပါဘူးသင်ဟာဆက်ပြီးတော့ကောင်းကြီးခံစားနေရအောင်မှာပဲဖြစ်တယ်ဟာလေလုယာဆက်ပြီးတော့ကျွန်တော်တို့ကြည့်မယ်ဆိုရင်ဣဇက်ရဲ့သားဣဇက်မှာသားနှစ်ယောက်ရှိရဲ့အေသောနဲ့ယာကုပ်သူတို့နှစ်ယောက်ဇလုံးဟာပြောရမယ်ဆိုလို့ရှိရင်တော့လူကောင်းတွေပါသူတို့ကစိုးသွမ်းပြီးတော့အဲ့လိုမျိုးရှိတဲ့လူတွေတော့မဟုတ်ဒါပေမဲ့အေသောကကောင်းကြီးမင်္ဂလာနဲ့ပတ်သက်ပြီးတော့သူဟာယိုသိမ်မှုမရှိကောင်းကြီးမင်္ဂလာတန်မှုမထောင်ကောင်းကြီးမင်္ဂလာနဲ့ပတ်သက်ပေါ့ပေါ့လေးပဲတွေ့တယ်တကယ်မှာသူအရန်ပိုက်စားတဲ့ချိန်မှာသူရာကုတ်စီကနေပြီးတော့အစားတောက်စားချင်တယ်ရာကုတ်အချိန်မှာပဲဟင်းချက်အဲ့ချိန်မှာသူကဘာပြောလဲဆိုတော့မင်းရဲ့ဟင်းငါ့ကိုကြွေးပါလို့ပြောတဲ့ခါမှာရာကုတ်ကဒါဆိုမင်းရဲ့တာဥရောင်ငါ့ကိုရောင်အဲ့လိုပြောတဲ့ခါမှာလေအေးတော့ရောင်လိုက်တယ်ပြောရမယ်ဆိုရင်ကောင်းကြီးမင်္ဂလာကိုပဲဟင်းတစ်ခွက်နဲ့လဲခဲ့တာဖြစ်တယ်တခါတည်းမှာချို့လူတွေရှိရယ်ကောင်းကြီးမင်္ဂလာကိုတတ်မိုးမထားကိုယ့်ဇာတိစိတ်ဆန္ဒပြည့်စုံဖို့ရန်အတွက်အလေးထပ်လုပ်လိုက်ကြယောက်ျားမိန်းမတွေကိစ္စတွေနဲ့လဲထပ်လုပ်လိုက်တဲ့လူတွေရှိရယ်ငွေကြေးနည်းနည်းလေးတွေဘယ်လောက်မှလဲရမှာမဟုတ်ဘူးဒီလိုလုပ်လိုက်လို့ပတ်စံဒါပေမဲ့လေးပလိုက်တာကောင်းကြီးနဲ့လေးပလိုက်တာတပြားကံကျွန်မတို့သူ့ရဲ့ကောင်းကြီးမင်္ဂလာကိုတန်ဖိုးထားစေချင်တယ်အာမင်အဲ့တော့ရာကိုကတော့အဲ့လိုမဟုတ်ဘူးသူကအရန်လိုချင်တယ်ကောင်းကြီးအရန်တန်ဖိုးထားတယ်ကောင်းကြီးရဲ့ဘဝသက်တာဟာမတူတော့ဘူးဆိုတော့သူတည်သူအဖေသက်တာကောင်းကြီးကြောင့်ဒီလောက်ထိအောင်မြင်ကောင်းစားရတယ်ဆိုတော့သူမြင်တဲ့အတွက်သူအရင်လိုချင်တယ်အဲ့တော့သူအဖေစီကနေသူကကောင်းကြီးကိုလိန်ပြီးတော့ရယူတယ်ကောင်းကြီးကိုလိုချင်တာတော့ကောင်းပါတယ်ဒါပေမဲ့လိန်တာတော့မကောင်းအဲ့တော့အရေးကြီးရယ်ဒီခါလေးမှာကျမတို့ဟာကောင်းကြီးမင်္ဂလာကိုတန်ဖိုးထားတယ်ဒါပေမဲ့ကောင်းကြီးခံရတဲ့အသက်တာတွေမှာဘလို့မှန်ကန်အောင်အသက်ရှင်ရမလဲဆိုတော့မသိအာဗြဟံအီဇက်တို့ဟာမှန်ကန်တဲ့အသက်တာမှာရှောက်လှမ်းခဲ့တာဖြစ်တယ်အဲ့တော့ဘုရားခင်ကရာကုတ်ကိုအများကြီးပြုတ်ပြင်ရတယ်။ရာကုတ်ဟာနော်သူ့ရဲ့လိန်ညာမှုကြောင့်အိမ်ကနေထွက်ပြေးရတဲ့အခြေအနေဖြစ်လာတယ်။တရက်မှာတဏီယာရောက်တဲ့အခါမှာကပောက်ချန်ခန်းကြီး28ရောက်တဲ့အခါမှာဖျားသခင်ကသူ့နဲ့
တွေ့ခံတယ်သူလမ်းမှာသွားနေရင်တနေရာရောက်တဲ့ခါမှာသူကြောက်တော့ခေါင်းအုံးပြီးတော့အုံးပြီးတော့အိတ်လိုက်တယ်အဲ့ချိန်မှာသူယူပါယုံတစ်ခုကိုမြင်ရတယ်အဲ့ယူပါယုံကဖွင့်လှစ်နေတဲ့ယူပါယုံဖြစ်တယ်ဖရာသခင်ရဲ့ကောင်းငင်ဟာဖွင့်လှစ်နေပြီးတော့အဲ့ဒီကနေလှေကားတစ်ခုရှိတယ်အဲ့ထိတ်မှာဖရာသခင်ရက်နေပြီးတော့သူ့ကိုစကားပြောတယ်ဘာပြောလဲဆိုကျွန်မနဲ့တူဖတ်ရအောင်ငွေ73ကနေ55မှာကဘောက်ကျန်ခန်းကြီး28အငယ်73ကနေ55ထာရဖျားသည်လေကားထက်၌ရက်တော်မူလျက်ငါသည်သင်အဘအာဗြဟံ၏ဖျားဣဇက်၏ဖျားဒီဟုသောထာရဖျားဖြစ်သင်အိတ်သောမြေကိုသင်နှင့်သင်အမျိုးနွယ်အားငါပေးမည်သင်အမျိုးနွယ်သည်မြေမုံကဲ့သို့များပြားလိမ့်မည်အရှိအနောက်တောင်မြောက်အရက်လေးမျက်နှာအနှံ့သို့ပြန့်နှံ့ပြားကြလိမ့်မည်သင်ဤသင်နှင့်သင်အမျိုးနွယ်အားဖြင့်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မယ်မမေရာမိတ်ဆွေဒါဟာအာဗြဟံဖျားပေးခဲ့တဲ့ဂရီတော်ဣဇက်ကိုဖျားပေးခဲ့တဲ့ဂရီတော်ဖြစ်တယ်သူ့ကိုလည်းဖျားခင်ဂရီပေးတယ်တဘောကတော့တင်ဟာကောင်းကြီးခံစားရမယ်ငါတင့်ကိုကောင်းကြီးပေးဖို့ရန်အတွက်ရွေးချယ်တယ်လို့ဖျားပြောနေတာငါဒီတင့်ဘက်မှာရှိတင်သွားလေရရန်နိုင်ငါဆောင်မမီဤပြည်တို့တဖန်ဆောင်ခဲ့အုံးမီဂတိထားသည့်အတိုင်းမပြည့်စုံမီတင့်ကောင်ကမစွန်းအာမင်ဖျားဘက်ကနေပြီးတော့ယာကုပ်ကိုကောင်းကြီးပေးတယ်တဘောကတော့ဖျားကယာကုပ်နဲ့လာပြီးတော့ဗြိဉ္ဉ်ဖွဲ့တယ်အရေးကြီးပါတယ်။ဘုရားသခင်ကအာဗြဟံနဲ့ပြည်ညင်ဖွဲ့တယ်။ဘုရားသခင်ဟာဣဇက်နဲ့ပြည်ညင်ဖွဲ့တယ်။ဒီမှာလဲယာကုပ်နဲ့ပြည်ညင်ဖွဲ့တယ်။ပြည်ညင်ဟာဘုရားကောင်းကြီးပေးဖို့ရန်အတွက်အရေးကြီးတဲ့အရာဖြစ်တယ်။ဓမ္မဟောင်းမှာဘုရားကသူတို့ရဲ့အသက်တာအပြင်ပြည်ညင်ဖွဲ့တယ်။သူတို့ပြည်ညင်ဖွဲ့တဲ့အရာကြောင့်မလို့သူတို့ဟာကောင်းကြီးခံစားရတယ်။ပြည်ညင်ဖွဲ့ထားတဲ့လူနဲ့မဖွဲ့ထားတဲ့လူကအရန်ကွာ။အေးတော့ပြည်ညင်မဖွဲ့ထားတဲ့အတွက်ကောင်းကြီးမရ။ယာကုပ်ကတော့ဗြိဉ္ဉ်ဖွဲ့ထားတဲ့သူဖြစ်တဲ့အတွက်ကောင်းကြီးမင်္ဂလာခံစားကျမတို့အခုကာလမှာယေရှုတော်ကာလမှာတော့ကျမတို့ရဲ့ဗြိဉ္ဉ်ဟာယေရှုခရစ်တော်အပြင်ဖွဲ့တဲ့ဗြိဉ္ဉ်တော့ဗြိဉ္ဉ်ဖြစ်တယ်အာမင်အဲ့တော့ကျမတို့နဲ့ဖွဲ့တာတော့မဟုတ်ဘူးဓာတ်ရိုက်ဖွဲ့တာမို့အမေယေရှုခရစ်တော်နဲ့ခမည်းတော်ကြားတဲ့ဗြိဉ္ဉ်ကြောင့်အသွေးတော်ဗြိဉ္ဉ်ထဲမှာကျမတို့ဟာဆိုင်တော်သူတွေဖြစ်တဲ့အတွက်ကျမတို့ဟာထိုဗြိဉ္ဉ်ထဲမှာယေရှုကိုယုံကြည်သောကြောင့်ယေရှုကိုယုံတည်သောကြောင့်ယေရှုရဲ့စကားကိုနားထောင်သောကြောင့်ဖခင်ရဲ့စကားကိုနားထောင်သောကြောင့်ဖခင်သခင်ဟာဘာဖြစ်လဲဆိုကျမတို့ကိုယေရှုအားဖြင့်ဗြိဉ္ဉ်ဖွဲ့ပြီးတော့ကောင်းကြီးမင်္ဂလာခံစားရသောသူတွေဖြစ်စေတယ်။ကျမတို့ကတကယ်တော့ကောင်းကြီးမင်္ဂလာခံစားမယ်မျိုးတွေမဟုတ်ပါဘူး။ဒါပေမဲ့ယေရှုခရစ်တော်အားဖြင့်အာဗြဟံရဲ့အမျိုးတွေဖြစ်လာတယ်။အာဗြဟံကောင်းကြီးမင်္ဂလာတွေဟာကျမတို့အပေါ်မှာတက်ရောက်တယ်အာဗြဟံကိုဖျားခင်ကောင်းကြီးပေးတယ်လို့ပဲသင်ကိုလည်းကောင်းကြီးပေးမယ်။ဘာလို့ကျမပြောနိုင်လဲ။ဖျားခင်ကိုရင်ဂတိပေးထားလို့ဖြစ်တယ်။အဲ့ဒါဟာနှုတ်ကပတ်တော်ရဲ့ဂတိတော်။အာမင်။အဲ့တော့ကျမတို့ယုံကြည်ဖို့လိုတယ်။အဲ့တော့ယာကုပ်ကိုဖျားကဗြိဉ္ဉ်ဖွဲ့တယ်။ဖျားခင်သူ့ကိုအဲ့လိုပြောတဲ့အခါမှာယာကုပ်ကလည်းပြန်ပြီးတော့ဖျားနဲ့ဗြိဉ္ဉ်ဖွဲ့တယ်။ပြန်ပြောတယ်။ထို့အခါယာကုပ်ကကျမတို့အငယ်20-22မှာဖျားခင်ဒီငါဘက်မှာရှိလေယခုငါသွားရလမ်းမှာငါ့ကိုဆောင်မ၍စားစရာအစာဝတ်စရာအဝတ်ကိုပေးသနာတော်မူလင်၎င်းငါသည်တဖန်ဖားဤအိမ်သို့ညီဝတ်စွာပြန်ရောက်၍ထာဝရဘုရားသည်ငါ၏ဖျားဖြစ်တော်မူလင်၎င်းမှတ်တိုင်ပြု၍ငါထူထောင်သောဤကြောက်သည်ထာဝရဘုရား၏ဗိမာန်ဖြစ်ရမည်အားလုံးပေးမယ်လေဖရာသခင်အတွက်ဒီနေရာမှာဗိမာန်ဆောင်မယ်ဖရာသခင်ကကိုးကွယ်မယ်တဘောကတော့ဖရာသခင်အတွက်ပဲငါရဲ့သက်တာဟာဖြစ်ရမယ်ပေးသနာတော်မူသည်များတို့ကိုလေဆေဖို့တဖို့ပူဇော်ပါမည်ဟုသစ္စာပြုလေဟာလေလုယာဆေဖို့တဖို့နဲ့ကောင်းကြီးမင်္ဂလာဟာချိတ်ဆက်နေတယ်ဆိုတာတွေ့ရတယ်အာမင်အဲ့တော့ဖရာကောင်းကြီးခံစားတဲ့ခါမှာကျမတို့သက်တာဟာဆေဖို့တဖို့ပေးဖို့ရန်အတွက်လိုအပ်တယ်အဲ့တော့ယာကုပ်ကဒီ principle ကိုနားလဲတယ်သူ့ရဲ့ဦးလေးလာပန်းအင်သူရောက်သွားတယ်သူ့ရဲ့ဦးလေးကကောင်းတဲ့လူတော့မဟုတ်ဘူးသူ့ကိုစေချိန်မကလိန်နေဒါပေမဲ့အံ့ဩစရာကောင်းတယ်ဖရာရဲ့ကောင်းကြီးမင်္ဂလာကယာကုပ်ကိုအဲ့ဒီသူ့ကိုအမြဲတမ်းလိန်လေကောက်ချစ်စင်းလေတဲ့ဦးလေးရဲ့လက်ထဲကနေပြီးတော့ကောင်းကြီးမင်္ဂလာခံစားရစေတယ်။ဟာလေလုယာမိတ်ဆွေတိလားလောကကြီးကမှောင်ပါတယ်လူဆိုးတွေပုတ်ပြီးများလာတယ်နော်ကရုံးမော်ထိတ်ကွက်ဆိုတဲ့အကွက်တွေဟာလားပူပူပြီးတော့များလာတယ်တယောက်နဲ့တယောက်နော်ဘလိုမျိုးအကြံဖန်ရရင်ကောင်းလဲဆိုရခစ်ကြီးမှာမိတ်ဆွေမကြောက်ပါနဲ့ဖခင်ဟာကျမတို့ကိုကောင်းကြီးပေးမယ်ဆိုရင်အဲ့ဒီမတရားတဲ့လူတွေလက်ထဲရပင်လည်းသင်ဟာကောင်းကြီးခံစားရလိမ့်မယ်ကျွေဝချင်းခံစားမယ်နောက်ဆုံးမှာယာကုပ်ကလေလာဗန်ထပ်ပို့ပြီးကျွေဝပြီးတော့လာဗန်ရဲ့အိမ်ကနေပြန်ထွက်လာတယ်အာမင်ဟာလေလုယာအာမင်ဖခင်ကယာကုပ်ကိုပညာပေးတယ်ဒီနေ့တင့်ကိုလည်းကျွေဝမဲ့ပညာကိုဖခင်ပေးလိမ့်မယ်ဖခင်ကောင်းကြီးလို့ကျမတို့ဆိုတဲ့အခါမှာငွေကြေးကောင်းကြီးမင်္ဂလာတော်မကဘူး
ញံပညာပိုင်းဆိုင်ရာကောင်းကြီးမင်္ဂလာဖခင်ခင်တက်ဆွမ်းနိုင်ခြင်းကောင်းကြီးမင်္ဂလာတွေကိုပေးလာမှာဖြစ်တယ်အာမင်ယာကုပ်ရဲ့အသက်တာမှာသူဟာကောင်းကြီးမင်္ဂလာခံစားရတယ်တားသမီးတွေလည်းမြောက်များစွာသူရလာတယ်တားစနစ်နော်တား12ယောက်ရတယ်အဲ့ဒီအမျိုးနွယ်12နွယ်တွေကနေပြီးတော့ဖခင်အန်အိုးဖွေရာသူ့ကိုပြန်လေပြီးတော့ကောင်းကြီးဖြစ်စေတဲ့လူတွေပေါ်ပေါက်လာစေတယ်အဲ့ထဲကယောသယောသဟာကျန်တဲ့အကိုရင်းနဲ့ကြွားချားတယ်။သူကမွေးကလေးကနေပြီးတော့အဖေရဲ့မျက်နှာသာခံစားရတယ်။အဖေအရန်ချစ်တဲ့မိမရာခေလာကနေပြီးတော့ရတဲ့တားဖြစ်တဲ့အတွက်အဖေကသူ့ကိုအရန်ချစ်တယ်။အဲ့တော့သူဟာငငယ်လေးကအဖေမျက်နှာသာခံစားရတယ်။သူ့ကိုယ်သူလည်းကောင်းကြီးရှိတဲ့လူဆိုတာသူကသိတယ်။အမြဲတမ်းကသူကကြွေးကြော်တယ်။ငါကောင်းကြီးရှိတဲ့သူဖြစ်တယ်။ဟောဒီနေ့ဗနေရောအဲ့လိုကြွေးကြော်လဲ။ကျွန်တော်ဒီကောင်းကြီးခံစားတော်သူဖြစ်တယ်။သာရဘုရားဒီကောင်းမြတ်တော်မူ၏အမြဲတမ်းကြွေးကြော်နေအဲ့လိုမျိုးလူမျိုးဖြစ်တယ်ယောသက်ကသူ့ကိုဖိပေးထားတဲ့အယောင်သွေးစုံလင်တဲ့ကုတ်အင်ဂျီလေးကိုသူကဝစ်ပြီးတော့အမြဲတမ်းမှဘုရားသခင်ဂျေဇုတော်ချီးမွမ်းနေတဲ့လူမျိုးဖြစ်တယ်။ဘုရားသူ့ဘုံမှာကောင်းနေဆိုသူယုံတယ်။ဒါကြောင့်သူမတ်တဲ့အိမ်မက်တွေကိုသူဟာအမြဲတမ်းမှအနက်ပြန်တိုင်းမှာသူဟာကောင်းကြီးခံစားရမယ်လို့ပဲသူကအနက်ပြန်တယ်။အဲ့တော့သူ့ကိုသူ confident ရှိတဲ့လူမျိုးဒါမဲ့သူ့ရဲ့အကိုရဲ့သူ့သဘောမကျအမြဲတမ်းသင်ကောင်းကြီးခံစားရတဲ့မနာလိုတဲ့လူကတော့ရှိရဲ့အဲ့ဒါတော့သဘာဝပဲဖြစ်တယ်သင်ကြောက်စရာမလိုဘူးအာမင်အဲ့သူ့ကိုအကိုရိကသဘောမကျတည့်ရမှာဆိုရင် तू ပြောတဲ့အိမ်မက်ကြောင့်သူ့ရဲ့အကိုရိအားလုံးကသူ့ကိုစိတ်ဆိုးကြတယ်တကယ်တော့ तू ပြောတဲ့အိမ်မက်ကအမှားမပါပါဘူးဖျားပေးတဲ့အိမ်မက်မှန်ပါတယ်မိတ်ဆွေတစ်ခါလေးမှကျမတို့ဘာကြောင့်ကောင်းကြီးမခံစားရလဲဆိုတော့လူတွေကိုမနာလိုလို့လူတွေမကျေနပ်ချက်တွေမနာလိုခြင်းတွေနဲ့ပြည့်နေတဲ့လူကိုဘုရားကောင်းကြီးပေးလို့မရဘူးဖြစ်တယ်။ဒီမှာကျန်တဲ့အကို၁၀ယောက်ဟာတကယ်တော့သူ့ညီလေးကိုချစ်ရမှာပါ။သူတို့ရဲ့ညီအကိုလေးအဖေဘလို့ပဲမျက်နှာသာပေးတယ်ပြောပြောသူတို့ရဲ့ညီအကိုလေးတဖက်အေးတည်းမွေးတဲ့ညီအကိုချင်းတွေဖြစ်တယ်ချစ်ရမှာ။ဒါပေမဲ့သူတို့မချစ်နိုင်။ကောင်းကြီးမင်္ဂလာဟာမုန်တီးခြင်းတွေကြားထဲမှာမတိုးပွားနိုင်ဘူးဖြစ်တယ်။အဲ့တော့သူတို့ပုံမှာဖះကကောင်းကြီးပေးချင်မိမယ်ပေးလို့မရဒီယောသက်ရဲ့အိမ်မက်ကတကယ်တော့သူတို့မိသားစုနဲ့လည်းဆိုင်ပါတယ်ယောသက်ရဲ့အိမ်မက်ကတကယ်တော့ကဘာကြီးတစ်ခုလုံးနဲ့ဆိုင်ပါတယ်အဲ့ဒီအိမ်မက်ကိုသာသူတို့တကယ်ပဲတန်ဖိုးထားခဲ့မယ်ဆိုရင်သူတို့ခက်ခဲကြမ်းတမ်းတဲ့အချိန်တွေကိုဖျက်ဆီးရမှာလို့မှမဟုတ်တကယ်မှာယောသက်ကြောင့်မလို့သူတို့မိသားစုတစ်ခုလုံးကောင်းကြီးပြန်လဲခံစားလာရတယ်ဟုတ်လားယောသက်ကြောင့်မလို့သူတို့အစားခေါင်းပါခြင်းပေးမှမပြည့်စည်သွားဘဲနဲ့ကဲတင်ခြင်းခံစားရတယ်။အဲ့တော့ကျမတို့သိဖို့လိုတယ်ကျမတို့ကနားလူတယောက်ကောင်းကြီးရမနာလို့ဖြစ်ရမှာမဟုတ်။သူတို့ဘုရားစကားပြောတယ်သူတို့ဘုရားကောင်းကြီးပေးတယ်ဆိုရင်ကျမတို့ဝမ်းသာမှာသူ့အဖင်တင်လဲကောင်းကြီးရလာမှာ။အာမင်။အဲ့တော့သင်ညီကိုမောင်တို့မတွေသင်ရဲ့ပဝင့်ခြင်းလူတွေနော်ကျမတို့အသင်းတော်ကလူအချင်းချင်းတွေကောင်းကြီးရတဲ့ခါမှာဝမ်းသာပေးပါ။သူကောင်းကြီးရခြင်းအပြင်တယ်လေကောင်းကြီးရလာမှာဖြစ်တယ်။ဒါပေမဲ့သူတို့ဟာအဲ့လိုမျိုးမမြင်နိုင်။အဲ့ဘာလုပ်လိုက်လဲဆိုတော့သူတို့ရဲ့ညီကိုသူတို့အခြားတိုင်းပြည်ရောင်းစားပလိုက်တယ်။သူတို့ဘယ်ပြန်လိမ့်နေသူတို့ညီသိပြီဆိုပြီး။ဘယ်တော့မှရာကုတ်ဝမ်းနေမလဲ။အဲ့သူတို့ရဲ့ညီကိုအဲကုတုပြည်ဆိုတဲ့နိုင်ငံကိုသူတို့ရောင်းလိုက်တယ်။ဒါပေမဲ့ဆိုသိလား။ဖခင်သခင်ဟာလူတွေဘလောက်ပဲဖျက်ဆီးဖို့ကြံစီပါစေ။ကောင်းကြီးမင်္ဂလာရှိတဲ့လူကဘယ်တော့မှလူတွေဖျက်ဆီးလို့မရဘူးဖြစ်တယ်။ကောင်းကြီးမင်္ဂလာဟာလူကိုအောင်မြင်ခြင်းကိုပေးတယ်ပြည့်တနာတွေကိုအောင်မြင်စေတယ်အသားစီးတွေကိုအောင်မြင်စေတယ်ယောသက်ဟာအိမ်တိုင်မှာတွားရတယ်ကျွံလို့ရတယ်သူလှုပ်တဲ့အလုပ်တိုင်းမှာအောင်မြင်ခြင်းရတယ်ဟာလေလုယာသူလှုပ်တဲ့အလုပ်တိုင်းမှာမျက်နှာသာရတယ်သူရဲ့အိမ်မှာသူဟာအိမ်ရဲ့ခေါင်းဆောင်ဖြစ်လာတယ်ကျွံခေါင်းဆောင်ဖြစ်လာတယ်တအိမ်လုံးကိုခန့်ခွဲရတဲ့သူဖြစ်လာတယ်သူလှုပ်လေရရမှာဖျားကောင်းကြီးပေးတော့ဖောဒီဖာမြင်တဲ့အတွက်ကြောင့်လေသူ့ကိုအိမ်တအိမ်လုံးကိုအပ်တယ်မိတ်ဆွေတည့်ရဲ့တတ်တာဟာဖခင်မျက်နှာသာပေးရင်ဘမာနေနေသင်ဟာအမိမဖြစ်ဘူးကောင်းဖြစ်လိမ့်မယ်ဖခင်ကောင်းကြီးပေးတဲ့အတွက်ဘေးနိုင်ငံမှာပဲနေနေဘေးလို့အိမ်မျိုးမှာပဲတင်းနေနေဘလို့အလုပ်ကိုပဲလုပ်လို့ကောင်းကြီးခံစားရမယ်ပြောပါအောင်ကျမနဲ့တို့ဝင့်ခံပါအောင်ဘမာနေနေကောင်းကြီးခံစားရမယ်အာမင်အဲ့သူကောင်းကြီးခံစားရဲဒါပေတည့်ရမှာသူ့ကိုပေါ်တီဖာမိမလာပြီးတော့သွေးဆောင်အဲ့သွေးဆောင်မှုကိုယောသဟာညှင်းဆန်တယ်။ကျွန်တော်ထာဝရဘုရားကိုမပစ်မှားနိုင်ဘူး။သူဟာတကယ်ပဲဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာကိုယုံကြည်တဲ့သူဖြစ်တယ်။ဒီအလုံးမရှိလို့ကိစ္စမရှိဘူး။မိမမရှိလို့ကိစ္စမရှိဘူး။ဒါပေမဲ့ဘုရားကောင်းကြီးမရှိရင်တော့ငါဘဝသွားပြီ။အဲ့တော့ဘုရားကောင်းကြီးကိုစီးတားမဲ့အ
ြစ်ကိုငါမလုံးနိုင်ဘူးကောင်းကြီးမင်္ဂလာကိုအပြစ်ကစီးတတ်တတ်ပါတယ်ဒါကြောင့်ကျွန်တော်တို့တတ်တာမှာအပြစ်ကိုနေရာမပေးမိဘူးလိုအပ်တယ်အာမင်ကျွန်တော်တို့တတ်တာဟာဖခင်ကောင်းကြီးနဲ့ဝေးလို့မရအောင်ဒီတစ်ကြောင်ကောင်းကြီးမင်္ဂလာကိုစီးတားစေမယ့်အပြစ်ကိုရှောင်းပါယောသားဟာနေရာနေပြီးတော့ထောင်ကျသွားတယ်ထောင်ရောက်တဲ့အခါမှာလေဖခင်ကြီးကောင်းကြီးမင်္ဂလာသူ့အပေါ်မှာရှိနေစေပဲကျမပြောမယ်တင်ပေနေရာပဲရောက်ရောက်ကောင်းကြီးမင်္ဂလာအဲ့မကြော်သွားဘူးကောင်းကြီးမင်္ဂလာမရောက်နိုင်တဲ့နေရာဆိုတာမရှိဘူးထောင်ထဲမှာလည်းကောင်းကြီးရောက်နိုင်တယ်အိမ်ထဲမှာလည်းဖခင်ကောင်းကြီးရောက်နိုင်တယ်လမ်းမှာနေလည်းကောင်းကြီးရောက်နိုင်တယ်ဒါမှကျမပြောပါတယ်ဖခင်တခင်အဲ့အတွက်ကောင်းကြီးမင်္ဂလာပြင်ဆင်ပေးတဲ့အခါမှာတောမှာနေနေမြို့မှာနေနေတဲ့ဟာကောင်းကြီးခံစားရလိမ့်မယ်။ဟာလေလုယာဒါဟာဖခင်ရဲ့ဂတိတော်ဖြစ်တယ်နော်။ဖခင်သခင်ရဲ့တရားဟောရာကျမ်းဖခင်သခင်ဂတိပေးထားတဲ့ကောင်းကြီးတွေဖြစ်တယ်။အဲ့တော့ယောသတ်ဟာထောင်ထဲမှာပင်လေထောင်ကောင်းဆောင်ဖြစ်တယ်။တကယ်လို့သူထောင်ဘယ်လိုထိန်းရမလဲဆိုတော့သူတင်ဘူးတာမဟုတ်ဘူး။ထောင်ကလူတွေကအပြင်ကလူတွေထိန်းတာနဲ့တူတဲ့ကိစ္စမှမဟုတ်တာ။ထောင်သားတွေကိုထိန်းနေဆိုမလွယ်ဘူးဖြစ်တယ်เนาะကျမတို့ရုပ်ရှင်တွေဘာတွေမှာမြင်မှုတယ်မလား ဒါမေးယောသားဟာအဲ့လူတွေကိုထိန်းနိုင်တယ်ထောင်မှာတော့သူဟာခေါင်းဆောင်ဖြစ်လာတယ်တရက်မှာတော့အဲ့ထောင်ထဲကနေပြီးတော့ဘုရားခင်ကသူ့နန်းတော်တွေကိုပို့ပေးတယ်ထောင်ထဲမှာသူဘာကြောင့်မလို့ထိန်းနိုင်လဲဘုရားပညာပေးတယ်ကောင်းကြီးမင်္ဂလာဟာပညာအနေနဲ့လာတယ်ကောင်းကြီးမင်္ဂလာဟာသူ့ကိုအိမ်မက်တွေကိုအနက်ပြန်နိုင်တဲ့ပညာဖြစ်သူ့ပေါ်မှာလာတယ်။အဲ့တို့ကြောင့်မလို့ဘုရားခင်တန်ရှင်သောဝိညာဉ်တော်အားဖြင့်သူဟာဘိသိက်ခြင်းခံရပြီးနန်းတော်ရဲ့ရောက်တဲ့အခါမှာဘယင်ရဲ့အိမ်မက်ကိုအနက်ပြန်ပေးနိုင်တယ်။အနက်ပြန်ပေးရုံသာမကောက်ဘူး။အဲ့ဒီအိမ်မက်ကိုဘယ်လိုမျိုးပြန်လဲပြီးတော့စီစဉ်ရမလဲ၊စီမံခန့်ခွဲရမလဲဆိုတာပါ။ပြန်ပြောနိုင်တဲ့ဉာဏ်ပညာဘုရားခင်သူ့ကိုပေးလာတယ်။ဟာလေလုယာ။အဲ့ဒီဉာဏ်ပညာကြောင့်သူဟာအေဂုရုပီတခုလုံးကိုကဲတင်နိုင်တယ်အေဂုရုပီတာမကောက်ကဘာလုံးကိုကဘာတခုလုံးစာခေါင်းပါခြင်းပြီးမှာအေဂုရုပီဟာလူတွေကိုအစားအစာထုတ်ပေးနိုင်တဲ့နိုင်ငံဖြစ်လာတယ်ဝါဟာလေလုယာအာမင်လူတွေကပြောတယ်ယောသတ်အေဂုရုပီမှာကောင်းကြီးခံစားရတယ်မိတ်ဆွေယောသတ်ကအေဂုရုပီမှာကောင်းကြီးခံစားရုံသာမကောက်ယောသတ်အားဖြင့်အေဂုရုပီဟာကောင်းကြီးခံစားရတယ်ယောသတ်အားဖြင့်ကဘာကြီးတခုလုံးဟာကောင်းကြီးခံစားရတယ်ဒီနေ့ကျမတို့ကိုဘုရားသခင်ရည်ရွယ်တဲ့အတ္တဓာအဲ့ဒီအတ္တဓာဖြစ်တယ်။ယေရှုခရစ်အားဖြင့်ကျမတို့ဟာအာဗြဟံအမျိုးတွေဖြစ်လာပြီ။ဘုရားရဲ့ကောင်းကြီးမင်္ဂလာကိုခံစားရတယ်။ကျမတို့ဒီကောင်းကြီးမင်္ဂလာကိုယုံရမယ်။ကောင်းကြီးမင်္ဂလာဟာတကယ်ဖြစ်တယ်ဆိုတော့ယုံရမယ်။ဘာဘူးလုံး system နဲ့မသွားပါနဲ့။ဘုရားရဲ့ကောင်းကြီးမင်္ဂလာကိုယုံကြည်ပြီးတော့သွားပါ။အာမင်။ဒါမဲ့အဲ့ဒီကောင်းကြီးမင်္ဂလာသင်ခံစားရတဲ့နေရာမှာပဲရက်သွားမှာမဟုတ်ဘူး။သူများတွေအပေါ်မှာတင့်အားဖြင့်ပြန်လဲပြီးတော့စီစဉ်လာနိုင်မယ်အခုလိုကာလမျိုးမှာအမောက်မိုက်ဆုံးသောအချိန်မှာဖျားလူတွေဟာကောင်းကြီးမင်္ဂလာဖြစ်မတ်တရရမယ့်အချိန်ရောက်လာပြီဖြစ်တယ်ပြောပါဦးငါဟာလူတွေအတွက်ကောင်းကြီးမင်္ဂလာဖြစ်တယ်တင့်ပဝင်းကျင်ကလူတွေကြည့်ရှုပါလူတွေကိုကူညီပါမဆပါဖေးမပါအာဗြဟံလိုနှလုံးသားမျိုးရှိပါလူတွေချုံနှောင်ခြင်းခံရတဲ့အခါမှာပြန်လဲပြီးတော့လူယူတဲ့သူဖြစ်ပါလူတွေကိုလွတ်မြောက်စေတဲ့သူဖြစ်ပါလူတွေကိုကြွေးမွေးတဲ့သူယောသတ်လိုမျိုးဒီကာလမှာလူတွေကိုကြွေးမွေးတဲ့သူဖြစ်ပါပေးကမ်းတဲ့သူဖြစ်ပါစေဖို့ဖို့ပေးတဲ့သူဖြစ်ပါမျှဝေပေးတဲ့သူဖြစ်ပါဘုရားသခင်မိတ်ဆွေအားဖြင့်မြောက်များစွာကောင်းချီးပေးမှာဖြစ်တယ်ဟာလေလုယာပြောပါဦးငါဟာလူတွေကိုကောင်းချီးဖြစ်စေမယ်အာမင်အာမင်အဲ့တော့ကျွန်မတို့ဒီနေ့မှာဆုတောင်းရအောင်ပြည့်ရပုံမှာရှိတဲ့ curse တွေကျိန်ခြင်းအမင်္ဂလာတွေအားလုံးကိုဖယ်ရှားပြီးတော့ဒီနေ့ကောင်းချီးမင်္ဂလာတဲ့အပေါ်မှာဘုရားသခင်ပြန်လေသွန်လောင်းပေးဖို့ရန်အတွက်အားလုံးအတူတူဆုတောင်းရအောင်ဟာလေလုယာဘုရားသခင်ပြောပါကိုရောကျွန်တော်ကျမကိုရိုနစ်ပြိညင်ဖွဲ့ချင်တယ်ယေရှုကိုတင့်ရဲ့တတ်တာမှာကယ်တင်ပိုင်ရှင်ဖြစ်မရသေးဘူးဆိုရင်ဒီနေ့ဟာလက်ခံဖို့တော့အကောင်းဆုံးနေ့ရဖြစ်တယ်ဖခင်နဲ့တင့်တဲ့ပြိညင်ဖွဲ့ချင်တယ်ဆိုရင်ယေရှုကိုတင့်ရဲ့တတ်တာမှာလိုအပ်တယ်ယေရှုမပါဘဲနဲ့ဘယ်သူနဲ့မှတော့ဖခင်ပြိညင်ဖွဲ့မှာမဟုတ်ယေရှုခရစ်တော်ကသာလေကျမတို့ရဲ့ပြိညင်တိုးတငယ်အသွေးတော်ရဲ့ပြိညင်ထဲမှာကျမတို့ဟာဝင်ဖို့ရန်အတွက်လို